how much to go about miso? Alome Mingla Bal Unai Sadla Ilima no concept bare Unai Mahedi online shop card who December so in technically so raw. I remember promotion lady now gift payment season lady now the community lady buy one get one free season lady now who are now to show item solution le poga not delivery free net who we met season lady and I leave your jabare do so nearly like your budget you know I don't know page by yard or bazo cause I cause it to be people bazo cause I told so nearly cause a LOG for my energy and a sally babali bar I young lady sally babali bar user you got blood of me you got Tato to go Naro Naz and you be a little user not the user nearly a sapabali bar bazono got CJ comes no Alisame but bazono got a young web yard so do a tema the other Timmy Guibet, I made it. Qua, Tipazo, maybe no Pazoma Sama, so Pazona Comatena. Hello, Sabi Javida. And comment on your dollar before. Before how no matter all. No, the other teacher, man. If only they just show you that. Oh. They have gone name you them, go on to the Malamala, come on, Yiduba. Come on, or Jiva and I. Boy, if you Tonton high Ula Oma Hoget Minglaba. Only Sabao, Nini, Shia is Argine, Nunuke, okay. Taduyashi was a Manunuke, King Rose, Emojo, Italy, Tenali. Stanley. Ero, Babian is Rekaja, Asada Garoda, Salam, Sada, Baba, Piro Para, no? And Madari General, till then, I did I call Roma, Napole, Emojo, na Ipu, Mingla, Nyajaliba, the me. Mandala, do a bine sale, Yauchi out daily while be wow. Ero, Una made the beach car, Tanepi, Dware Kama, no, who doesn't master Tanepi, period to Jambo, promotion in the Shire, Nita less Domian, and payment surprise gift lady Shire. Below she, I know, buy one, get one free she may, pero to show item solution, 1,000 I may, delivery free nepo we must she may. Error, Ticao miso soup, Ticao solution, miso soup go check them with the toe way, the toe lesser. No, that Japan DC, no. Aloha, the Suria, on a page, but show Miai Tausa with the she. Now the Yada Tijuno, Seji, Timro, Masan, and then the she. I know, by every your teacher, my Sita is not the Yosanga, St. Pierre, Zeno, no Pitwala, no Netamare, you want to talk shit on the Yao. Say never tap it, not to Tapira, not. When I know buy one get one free or a seat a bit of my tapira. Not when I know patient same tapu, take out the toe you take out the troubless of yam. No, take out the whole way, take out the less I am, or miso sugar or miso soup pure water. Miso sugar, Badam Tajan is on a pure nature diameter. You was yoga, where it jambo, miso soup, Dachare, now Tilumuli, miso soup, Shida, machine, solution. When I know Temesa, I say, bravest stones on that team, my PP. No, Tano teaching the Kosa, Soviet as a Puma, Wednesday, no, Dalia, a season of Tamu Power, eh? Be no kick at chocolate, I get it, kick it, that's a bad kick at Tibare. He much a green yada, not the green yada never you, the chocolate yada never you. That little go wrong, you know. That row go wrong, a year's eve, no, a year young as even fish my young jazzy, Gora. I go away, the Gora of the Tolless of Yam. The Gora away, the Gora of the Tolless of Yam. A Miai, you have a Shivawu, Logie, when I know page, when I made the page by PB, when I page by PB,
လာဟိုင်းပြီးတော့ဝယ်လို့ရပါပြီနော်ဒါထုတ်ဝယ်ဒါရမယ်ဒါရရင်ဒါရမယ်နော်အဲ့တော့ဂျပန် chocolate ဖြစ်ပါတယ် KitKat နော်နောက်တစ်ခါငါးဥယျာဉ်ကြီးအရင်စားနေတဲ့လူတွေရှိတယ်ငါးဥယျာဉ်ကြီးကိုလည်းအရင်သုံးဆောင်နေတဲ့လူတွေရှိပါတယ်အဲ့တော့သူ့အတွက်ကိုလည်းချပေးတယ်ဒီမှာဦးနဲ့ထည့်ထားပေးနော် trade boy ရဲ့သင်းဒါလေးကကြတော့ငါးဥယျာဉ်ကြီးကကြတော့တထုတ်ဝယ်ရင်သူလည်းတထုတ်လက်ဆောင်ရမှာဖြစ်ပါတယ်အဲ့တော့ဒါတော့အမြဲတမ်းအားပေးနေတဲ့ဦးနိုင်တို့ page ကနေအမြဲတမ်းအားပေးနေတဲ့ customer တွေရောနောက်အမြဲတမ်း live လုပ်တိုင်း like တွေပေး share တွေပေးနေနော်အသေးတွေပေး rate တွေမျိုးမျိုးပေးပြီးအားပေးနေကြတဲ့အစားလိုက်မှာချစ်ရတော့နော် want to be your video အပူကြီးရတယ်အဲနော်သူ့အတွက်ကောကျေးဇူးတုံ့ပြန်တဲ့အနေနဲ့ဦးနိုင်ကဒီဟာတထုတ်ဝယ်ဒါတထုတ်ပေးမှဖြစ်ပါတယ်အပူကြီးတယ်အေးယူလေးအပူကြီးရနော်အဲ့တော့ buy one get one free အစီအစဉ်ကိုပြောပြတာနောက်တစ်ခုကကြပါလဲဆိုတဲ့အခါကျတော့barbecue နဲ့ hot pot တွဲတဲ့ဆက်ကလေးเนาะ made in Thailand ပြီးတော့မှဒီစိတ်က auto ဒီစိတ်ဖြစ်ပါတယ် made in Thailand auto ဒီစိတ်ဖြစ်ပါတယ်စရောင်းနေရလဲ 8800 ကျပ်နဲ့ပဲရောင်းတယ်အခု promotion ပေးတဲ့အချိန်မှာလဲ 8800 ပဲဒါပေမဲ့ဘာပို့ပါလဲဆိုလို့ရှိရင်တော့ပို့ကကို delivery ကို free နဲ့ပို့ပြီးမှာဖြစ်ပါတယ်เนาะ delivery free နဲ့ပို့ပြီးမှာဖြစ်ပါတယ်အဲ့တော့ဒီအချိန်မှာခုနကစောပြောသလိုပဲအပြည့်တွေကတော့ဘယ်အချိန်မှာဘယ်ကာလမှာထွက်ရမှန်းအချိန်မှမသိဘူးပေါ့နော်မသိတဲ့အခါကျတော့နီလာဆွေရော comment တွေဒီမှာတက်လာပြီနော်နီလာဆွေညီမလေးစားပါအောင်အသေးလေးပေးတာကျေးဇူးများတင်ပါတယ်အသေးလေးတွေပေးတဲ့လက်ကလေးတိုင်းအသေးလေးတွေပေးတဲ့လက်ကလေးတိုင်းနော်ရွှေတုံးတွေဒေါ်လာတွေအများကြီးရပါစေအများကြီးရပါစေလို့နော်အများကြီးကြိုက်တွေချိန်တွေရပါစေလို့ဆုတောင်းမြတ်တာဦးနဲ့ပို့တာပါတယ်နော်အဲ့တော့အကင်ဆက်တဲ့ barbecue ဆက်ကိုလည်းခုနက8000နဲ့ပဲ delivery free နဲ့ဒီ December လတစ်လလုံးเนาะဒါပေမဲ့စက်ရည်အတွက်ကလည်းတိတ်မရှိတော့ဘူးเนาะမြန်လေးဦးနိုင်တို့ရှိမှာဝယ်ထားလိုက်အဲ့ဆက်ကအရန်ကိုချုပ်ပေါ်အောင်နဲ့ရာစုနဲ့တော်တော်များများเนาะဦးနိုင်အသုံးပြုခဲ့တဲ့ဆက်ကလေးဖြစ်တဲ့ကြောင့်ရေးရေးအားမခံပြီးတော့ပြောရတယ်ရောင်းရပါတယ်ပြီးလို့ရှိရင်နောက်တစ်ခုကပါရှိသေးလို့ဆိုတော့ဒါတွေဦးနိုင်ပြောသွားရဲ့အထက်ကဒါတွေဘာမှမဝယ်နိုင်ဘူးဆိုလို့ရှိရင်ကိုဝယ်ချင်တာကိုဝယ်တဲ့ပမာဏပေါ်မူတည်တော့လက်ဆောင်ပြန်ထည့်ပေးပါအောင်မယ်လို့เนาะဘာလေးပဲဝယ်เนาะကျေးဇူးတုတ်ပြန်တဲ့အနေနဲ့เนาะမန္တလာသူတဲ့ရင်းညှိယူမဲ့ဦးနိုင်နဲ့အေးညီမလေးယူမဲ့ဆိုရင်เนาะအဲ့ဒါလေးကိုဦးနိုင်တို့ CV မှာသွားပြီးเนาะအဲ့ဒါလေးသွားပြောထားပြီเนาะဒါလေးကနည်းနည်းအေးသွားရင်ဒါသိခေါက်ဆွဲတဲ့သဘောတဘာဝအေးဝိုင်းဆိုစုပ်သွားရင်စားလို့မကောင်းတော့ဘူးเนาะမနေ့လေးစားလိုက်အောင်စားကြပါအောင်เนาะဒီရောင်လေးတိုင်းမဲ့เนาะဒီဆိုကပစုံခေါက်ဆွဲပြောတာအရင်စားလို့ကောင်းတယ်ဒီဥစ္စာအလုံးလေးနည်းနည်းလေးကြီးွားတယ်နောက်ပို့ပြီးတော့နူးညံ့เนาะဆိုရင်းညှိယူမဲ့သူတွေရင်းညှိတစ်တော့ဖောက်ပြအောင်မယ်ရင်းညှိယူမဲ့သူတွေကိုရင်းညှိဖောက်ပြမယ်အခုလိုခောက်ဆဲမှာထည့်စားလိုက်လေသူကအရင်ကောင်းမှာပေါ့နော်တော့ဒီလိုကြည့်လိုက်ရင်အမှငါးဦးလေးပါတယ်နော်ငါးဦးလေးတွေကတ်တယ်နော်အဲ့ဒါလေးကိုကြိုက်နေတဲ့နဲ့အဲ့လိုမျိုးလေးတွဲပြီးတော့မှစားလို့လည်းကောင်းတာပေါ့နော်ဒါကျွတ်ကလေးဆိုလေကျွတ်ပိုးပိုးလေးဒါကြော်ထားပြီးသားနော်အစင်းနဲ့ပါဇက်တွေကိုထည့်လိုက်အောင်မယ်ဒီမျိုးခေါက်ဆဲထဲမှာထည့်ပြီးတော့စားလို့လည်းကောင်းတယ်နော်ဒါတော့ကိုစားခြင်းနဲ့အရာနဲ့တွဲစားပေါ့နော်ဒါကတော့ဒီမျိုးလေးငါးဦးလေးတွေကလည်းကြိုက်လို့ရှိရင်စစ်နဲ့စိတ်စိမ်လေးရင်းကြီးကလည်းကျွတ်မွေးလေးအရင်စားတော့စားကြပါဦးအဲ့ဒါအားလုံး page မှာစားမှုတွေရှိအောင်ဆိုပြီးတော့တကယ်ဝယ်ဖို့အစင်မပြေသေးတဲ့လူတွေနော်တထေးတွေမပါဘူးတထေးတွေမဆိုလို့နော်ဝယ်ဖို့နဲ့အခက်အခဲရှိတဲ့လူတွေအတွက်ကိုဟိုနိုင်ငံဒါလေးကိုတထုတ်ဝယ်လက်ဆောင်ထည့်ပေးတာဖြစ်ပါတယ်တစ်လလုံးနော်ဒီ December တစ်လလုံးနော်ဒီ season December တစ်လလုံးကောရတယ်မတတ်နိုင်ဘူးပေါ့ကျူးလေကြောက်ပါဝဲဒီနေ့ကြိုက်တဲ့လူများတော့ okay ပါပါလေတခုတော့ဘယ်လိုပြပါရင်းကြီးက9000ဒီမှာလေအဖော်မဲ့နှလုံးသား9000ကျဖြစ်ပါလေဒီကလည်းဝေးအေးခုတော့လေဒါပေါ့ဆိုတော့ပဇွန်အဆက်ခောက်ဆွဲအဲ့တော့
ဆက်လေးနဲ့ပါတယ်အေးမိုးကျော်တဲ့ညီလေးဦးနိုင်ရင်းကြီးက9000မက်ကိုင်ဟဲ့လားမက်ကိုင်စားပါဦးလွင်အောင်ကေပေးနဲ့ရတယ်ကျွန်မလေးကေပေးကကျတော့အဆင်မပြေဘူးကေပေးကပြန်ထုတ်ရတဲ့ခါကျလို့ရှိရင်ဦးနိုင်တို့ပတ်စံပေးထုတ်ရတော့ကေပေးနဲ့ဆိုလို့ရှိရင်3% လာတယ်လို့ပေါင်းတယ်ရတယ်တော့ဒီမှာကေပေးကကျတော့ကိုကလည်းပြန်ထုတ်တဲ့ခါမှာ5ဒီအနည်းဆုံး5.6လောက်လောက်ပေးရဦးနိုင်တို့ကေပေးနဲ့ဆိုတော့3တော့ပေါင်းတယ်ရင်းကြီးနဲ့ chocolate ပြီးရင်ဦးနိုင်ကိုစီပီရပဲဖြစ်ဦးနိုင်မိတ်တီရပဲဖြစ်တင်ပြနော်တင်းနေအေးတဲ့မီတူးမြိတ်ဦးနိုင်စားနေတဲ့ခေါက်ဆဲကသူက6ထုတ်ကို6ထုတ်လား5ထုတ်ကိုဟုတ်ပါဘူး6ထုတ်ပါ6ထုတ်ပါရင်ညီမလေး6ထုတ်ကို9500ရတယ်ဟမ်အသိအောင်လုပ်ဖို့ပြင်နေပတ်သိဟုတ်လားပတ်သိကားနဲ့ပို့တာဝါညီမလေးအကုန်ပို့ပြီးတယ်လေအကုန်ပို့တယ်မြန်မာပြည်တနက်တည်းအကုန်ပို့တယ်မြန်မာပြည်တနက်တည်းပို့တယ်ရန်ကုန်ကလွယ်ကျန်တဲ့နေရာတွေကတရက်ကြိုပြီးတော့ပတ်စံရှင်းရမယ်နော်ငွေရှင်းရမယ် KB ရပဲဖြစ်ဖြစ်လို့ရှင်ဦးနိုင်တို့နဲဆိုရင်ဦးနိုင်တို့ KB ကို percentage မယူနော်ပြီးလို့ရှိရင်banking နေရာလည်းလွှဲလို့ရတယ်ဒါဆိုတော့ပြထားရတာမီဆိုစုဒီမီဆိုစုဒါလည်းတစ်ထုပ်ဝယ်ရင် buy one get one free နော်ဒါလေးရေလောက်ထည့်ပြီးတောက်မယ်ဒီမှာနော်ဟင်းကြုံမိုးရလားဟင်းကြုံမိုးကတော့2200ပဲညီမလေးရှော့ကနေရင်းကြီးဟင်းကြုံဆိုဘာမေးရလဲငွေလိုပေးရတယ်ငွေရရန်ကုန်ဆိုရင်အိမ်ရောက်မှငွေချေဦးမယ်နော်ညီမလေးအိမ်မို့ကြော်ကြီးနော်ရန်ကုန်ဆိုရင်အိမ်ရောက်မှငွေချေပါရပါတယ်ဟုတ်တယ်ဒီခေါက်ဆွဲယူရီးယားအစစ်နော်ယူရီးယားအစစ်ခေါက်ဆွဲနည်းနည်းလေးအဆက်ပါမယ်နည်းကိုရီးယားတွေစံတာပေါ့သူကနော်ဒေါ်ဆန်ဝတ်ဆိုမိုင်းမတွေ့ရကြပြီမနှွယ်မင်္ဂလာပါရဲရီကျော်လားရဲကျော်လားမသိဘူးနော်မင်္ဂလာပါတော့ဒါလေးရမ်းမိုက်တယ်နော်ဒီဥစ္စာအယောင်လေးအတိုင်းပဲလုံးလိုက်တော့ပါကင်ကဒီလိုလာတယ်ပါကင်ကဒီလိုနော်ပါကင်ကအဲ့မှာ6ထုတ်ပါတယ်6ထုတ်ကိုဒီကောင်9500နော်အယောင်လေးကလုံးလိုက်အဲ့လိုရောင်လေးချစ်စရာလေးဒီလိုရောင်လေးနော်ဒီ live လေးကိုလည်း like and share လေးလုပ်ပေးပါအောင်နော်စီကျုံနဲ့ပတ်သက်တာဘာတွေရလဲတဲ့သက်အိမ်လားပါတယ်သူ့အိမ်လားသူ့အိမ်ဟာစီကျုံနဲ့ပတ်သက်တာညီမလေးဟိုမို့ရှိတယ်ပြရပါအရင်မချုံတော့ရဒါပေမဲ့လည်းသူ့နဲ့စီးတို့ခေါင်းစဉ်တက်ပြီးတော့ထုတ်တဲ့မုတ်ဆိုရင်တော့ဒီမုတ်ရှိတယ်ညီမလေးဒီမျိုးရှိတယ်ဒါသူခေါင်းစဉ်နဲ့လာတာစီးတို့အတွက်ဆိုပြီးတော့အေးမို့ Oliver Green နဲ့ဝယ်လေအရင်ဆိုင်နဲ့မစားနေတာမှမဟုတ်တာစားအများကြီးဝယ်အခုတိဟိုဗာလဲ college မလာသေးဘူးနော်အဲ့လိုမျိုးကတော့ပြောမနေတော့ဆက်လာရလာမလို့တယ်များဝယ်လိုက်တော့အိမ်မို့ကျော်ဘယ်မှာမှာရမလဲရန်ကုန်ကပေါ့ရန်ကုန်ဆိုရင်အခုဒီ live sale လေးအပေါ်မှာဖုန်းနံပါတ်ကို
ဦးနိုင်မေဒီ page ရဲ့ link လေးကိုချပေးထားတယ်ဒီကပါလဲရတယ်ဖုန်းနံပါတ်ထားခဲ့လဲပြန်ဆက်ပေးမယ်အဆင်ပြေသလိုလုပ်ပါနော်ဦးနိုင်ရန်ကုန်ကလေခင်မလာအခုစားနေတဲ့ခေါက်ဆဲနှစ်ထုပ်ယူမယ်ရန်ကုန်ကပါကေပေးနေချင်တယ်ရန်ကုန် KB က 3% လောက်တော့ပေါင်းနေကြပါလေနေတော့မပေါင်းတာနေရလေဘာလို့ဦးနိုင်တို့ပြန်ထုတ်တဲ့ခါမှာ 5.5 တို့ 5.6 ဆိုအဲ့လိုပေးရCalvary ဟဲ့လားစက်တယ်ဆိုတာပလေးပေါ့ဒီမှာလေးပလေးOliver Green နဲ့ဟိုစောစောသတိရနဲ့ဖုန်းဆက်မယ်ဆိုတော့ live ပြီးဖုန်းဆက်မယ်သိလားဥပမာလဲစိုက်မလားတာယာနဲ့မဟုတ်လားမေ့နေတာယာနဲ့ဝတ်တဲ့ချင်းကမရဝတ်တဲ့ချင်းကနေရစားကြည့်တယ်ပို့အစမပြေဘူးအဲ့ကြောင့်အခုမှဝင်လာပြီဆိုမသိမှဆိုလို့ဦးနဲ့ပြန်ပြောပြမယ်နော်ဒါလည်းကြောင်းလေးရှင်းလိုက်အောင်စကားတွေအမျိုးမျိုးဒေါ်ဝေခင်မင်္ဂလာပါဂျင်းမအခုဆိုပြောတော့အခုဂျင်းရောက်သွားပြီဗျာဟုတ်ကဲ့မိုင်တော့ဆိုတော့ဆန်းဝင်ဆိုဟုတ်ကဲ့ဒီမို့တော့ပါမှာဆိုအခုဒီနေ့ live လေးပြီးတော့ရတယ်အကြောင်းရင်းကတော့နော်ရေကြီးနော်ရေကြီးနဲ့ chocolate ယူတဲ့အိမ်မကြွားတယ်ပြီးရင်ခုနအဲ့ဒီ comment လေးတွေကိုပြန်ပြီးတော့ကြည့်ပြီးတော့မှအရင်မှားရလို့အရင်ရသွားလိမ့်မယ်နော်ဦးနဲ့အဲ့လိုပြန်စီပေးပါမယ်နော်နောက်ပြီးလို့ရှိရင် CV မှာလည်းတစ်ချက်လောက်တော့လိပ်စာဖုန်းနံပါတ်လာပေးထားပြီပါနော်ဖုန်းနံပါတ်တူခိုင်းရေးလိုက်အဲ့ဒါမှလိုက်ငွေမှာဖုန်းနံပါတ်လေးရေးထားရအဲ့ဆိုဆက်ပေးမယ်နော်နွဲတဲ့မင်္ဂလာပါခင်ပါလားโอเคညီမလေးချိုလင်းစီမှာပို့ထားပါတယ် thank you ညီမလေးအဲ့တော့ဟုတ်ပြောချင်တာကဘာလဲဆိုတော့ဦးနိုင်တို့ page ကဦးနိုင်ဒီမေဒီ page က page ပြုလုပ်ခဲ့တာDecember ဆိုရင်ကတစ်နှစ်ပေါ့တစ်နှစ်ပြည့်တဲ့အတွက်ကြောင့်မို့ပထမဆုံး3ဦးဒီတစ်နှစ်ပတ်လုံးမှာအရန်အမှားကျမ်းပြီးတော့အရန်အားပေးခဲ့တဲ့အများဆုံး3ဦးကိုတော့ surprise gift လေးပေးမယ်နော်ကျန်တဲ့10ဦးနောက်10ဦးနောက်10ဦးတော့2000ဝန်းကျင်တန်ဖိုးရှိ2000တန်ဖိုးရှိတဲ့ပစ္စည်းလေးတွေကိုမဲဖောက်ပေးမယ်အဲ့လူတွေကဘာလုပ်ထားမလဲဆိုရင်ဦးနိုင်မေဒီ page ကို like and follow နဲ့အဲ့တင်ထားတဲ့ post လေးကို like and share လုပ်ပြီးတော့မှတကယ်ကျတော့ကို tag တွဲပေးထားမှာဖြစ်ပါတယ်เนาะအဲ့ဒါလေးရှိမယ်ပြီးတော့မှအဲ့ဒါဟို customer နှိုက်ချင်တဲ့လူများမနှိုက်ချင်တာ no problem เนาะနောက်တစ်ခုကကျတော့ဘာရှိသေးလဲဆိုတော့ခါကျတော့ဦးနိုင်တို့အကင်ဆက်เนาะ barbecue နဲ့ hot pot နဲ့တွဲထားတဲ့အကင်ဆက်လေး hot pot မသုံးကြည့်လို့ hot pot ဖယ်ထားရင်လည်း barbecue ပဲနှစ်ပန်း2နေရာกินလို့ရပြီမှာတပြန်နဲ့9ယောက်က AC စားလို့ရတယ်အဲ့ဥစ္စာလေးကဈေးနှုန်းက8800မှာ made in Thailand မှာเนาะမခင်ကျေးဇူးပါမမညိုဟုတ်ကဲ့ကျေးဇူးများတင်ပါတယ်မမညိုကြီးအဲ့တော့8800ဈေးကလည်းခုထိမပြောင်းသေးဘူး8800ပဲဒါမဲ့ဘာကိုပို့ပြီးတော့ပေးထားလဲဆိုရင်ပို့က free ပို့ထားဒီနေ့ဦးနဲ့ post လေးတင်လိုက်တော့မှားတဲ့လူတွေတော်တော်များသွားတယ်မှားတဲ့လူမနေ့က post လေးကြောင့်ပေါ့နော်ဒီအကင်မန်လေးကမှာတော့လက်ကျန်သိမရှိလို့တော့ဘူးအဲ့တော့လိုချင်တဲ့လူမြန်မြန်လေးမှာပေးပါအေးမို့ကြွားရင်းကြီးရဲ့ chocolate ရဲ့โอเคရန်ငင်းစံလုံးကပတ်တယ်โอเคနင်းလေးနော်အဲ့တော့အဲ့ဒါရှိမယ်ပြီးလို့ရှိရင်ဒါကတော့ဟိုတို့ဒီ barbecue ကင်းစက်လေးကတော့ပို့က free နဲ့ပို့ပေးမယ်ဆိုတော့ပြတယ်ဒီ miso soup နော် miso soup တွေ miso soup တော့ပဲပါနော်ဒီ miso soup ကအနီအောင်ပဲယူအစိမ်းအောင်ပဲယူတစ်ထုပ်ကိုသွား8000ကျပ်ပါနော်တစ်ထုပ်ကို8000ကျပ်အဲ့ဒါကိုတစ်ထုပ်ဝင်တစ်ထုပ်လက်ဆောင်ရမှာဖြစ်ပါတယ်နော်ဒါကအဓိကကတော့ဂျပန်မှာဆိုလို့ရှိရင်တော့ဒါကအယိုးပွားရောကောက်ဝဲတဲ့အနေနဲ့ရော breakfast lunch dinner ရောအခြားအချိန်တွေမှာရော anytime နော်သူတို့ကဒီ miso soup ကိုရေလိုမျိုးသူတို့တောက်ကြတယ်ပေါ့နော်အရင်အသုံးပြုကြတယ်အဲ့တော့ဒါလေးက buy one get one free ပါနောက်တစ်ခုက
KitKat chocolate เนาะဒါ Japan chocolate ဖြစ်ပါတယ် KitKat chocolate ကလည်း buy one get one free ပေးမှာဖြစ်ပါတယ်เนาะအနီးပဲယူအစိမ့်ပဲယူရှိတာတော့ရမှာပေါ့เนาะအစိမ့်ကလည်း matcha အရသာနဲ့အရန်စားလို့ကောင်းပါတယ်ဒါတော့ chocolate အရသာပဲပေါ့เนาะအဲ့ဒါရမယ်ပြီးလို့ရှိရင်ဒီဟာငါးရင်းကြီးတဲ့ဂျပန်ငါးရင်းကြီးကတစ်ထုပ်ဝင်တစ်ထုပ်မြစ်တာလက်ဆောင်ရရှိမှာဖြစ်ပါတယ်เนาะဒီလိုမျိုးလေးပေါ့เนาะတစ်ထုပ်ဝင်တစ်ထုပ်မြစ်တာလက်ဆောင်ရရှိမှာဖြစ်ပါတယ် buy one get one free ဖြစ်ပါတယ်ရန်ကုန်မြို့ကတော့အိမ်ရောက်မှငွေချေပါမြန်မာပြည်တနက်တလေအားမှာရှိတဲ့ဦးနိုင်အစားတိုင်းကဆရာတော်သူများကတော့တရက်ကြိုပြီးတော့မှ KP တော်၎င်း banking တစ်ခုအားတော်၎င်းငွေချေလို့ရပါတယ်เนาะမမညိုဟုတ်ကဲ့ thank you ပါမခိုင်ဟုတ်ကဲ့ဟုတ်လိုက်ပါပေါ့ပေါ့အဲ့တော့ collagen ကိုလည်းတောက်ကြတော့เนาะ collagen ကိုတောက်ဖို့เนาะ collagen ကဂျပန်နိုင်ငံမှာဆိုလို့ရှိရင်ဒါက number 1 collagen အစာအိ collagen အမှုတ်เนาะစုပ်အားအရန်ကောင်းတယ်တုံ့ပြန်အားတွေကောင်းတယ်တိတသာခံစားရတယ်เนาะအဲ့တော့သူ့ရဲ့တိုးတက်လာမှုတွေအဲ့တော့ဒီကောင်က2လစာကို6500ကျပ်1လစာကို3800ကျပ်ဒီ2လစာယူတဲ့လူကတော့အထက်မှာတောက်တဲ့ဇွန်းလေးရောဇွန်းလက်ဆောင်ထည့်ပေးမယ်ပြီးလို့ရှိရင်ဒီကောင်ကစပြီးတော့အခုမှစတော့မဲ့သူတွေကတော့တနေ့ကိုမနေ့တစ်ချိန်ညတစ်ချိန်တောက်သုံးပေးရမှာဖြစ်ပါတယ်တထုတ်ပြီးသွားပြီဆိုလို့ရှိရင်နောက်ထုတ်ပြီးပါတော့တနေ့ကိုတစ်ချိန်မနေ့ပဲဖြစ်ညပဲဖြစ်ကြိုက်နှစ်သက်ရနဲ့เนาะ coffee no အသီးအနှံဒိန်ချင်းအစားတောက်နေတဲ့တွဲဖက်ပြီးတော့အသုံးပြုလို့ရပါတယ်ဒါကတော့ဦးနိုင်တို့ collagen ရဲ့အားသာချက်တွေဖြစ်ပါတယ်ဂျပန်နိုင်ငံမှာလိုနေရာမြို့မှာ number 1ချိန်ထားတဲ့ collagen အစာအိ collagen ဖြစ်ပါတယ်အဲ့ဒါကိုမိတ်ဆက်ပေးခြင်းဖြစ်ပါတယ်ဦးနိုင်ဆိုလို့ရှိရင်အရင်တော့ပြောပြဘူးတို့လိုပဲဦးနိုင်ဂရီဘာဖက်နဲ့စီးရတာအရင်ကြိုက်တဲ့သူဂရီဘာဖက်နဲ့ကိုစီးပြီးတော့တနေ့ကုန်သွားလာရင်ပြတ်လာရင်ခြိချင်းဝက်အရွတ်တင်တာအရန်နာတယ်ကျိပြီးညဆိုရင်ဂရီဘာဖက်နဲ့စီးပြီးတော့လေကလုံးတွေပဲဝဲပြီးဂရီဘာဖက်နဲ့စီးပြီးတော့သွားပြီးပြန်လာရင်အိမ်မရောက်ခင်မှာကားပေါ်တွေကစဉ်းစားတယ်ကားမောင်းနေချိန်မှာမနာသေးဘူးအစဉ်းစားငါအိမ်ရောက်တော့ဒါကြီးကကျိပြီးနာတော့မှာပဲဆိုစဉ်းစားအိမ်ရောက်တော့အဲ့ဒါနာတာပဲလုံးဝတော်တော်ကြာဖြစ်နေပြီပေါ့နော်ဒါပေမဲ့ဒီကားကိုတထုတ်စတော့ပြီးတဲ့ခါမှာတထုတ်ခွဲလောက်မှာအဲ့ဒီဂရီဘာဖက်နဲ့စီးလို့နာကျန်တဲ့ဟာကြီးနာစရာမရှိတော့ကိုတိတာဒီတစ်ခုပဲရှိတာဟုတ်အဲ့တော့ဒါလေးဖြစ်လာတယ်ဒီကတော့အသားရည်နည်းနည်းပို့ပြီးတော့ကြည့်ကောင်းလာတယ်လို့ကိုခံစားရတယ်နည်းနည်းပို့ပြီးတော့မှဂလိုးလာတယ်လို့ခံစားရပါတယ်နောက်ပြီးတော့မှအရွတ်တွေပို့ပြီးတော့အားကောင်းလာတယ်ဂျင်ဆော့တဲ့အခါတွေမှာဆိုလို့ရှိရင်ခုံတဲ့အခါခုံပေါက်ပြီးတော့ဥမာဇွန်ဘာတို့ဘာတို့ကိုအကတွေဝင်ကတဲ့အခါဆိုလို့ရှိရင်လှုပ်ရှားမှုတွေမှာပို့ပြီးတော့မှတော်လက်ကလေးနဲ့နာကျင်ခြင်းမရှိဘဲနဲ့လုပ်နိုင်တယ်ပေါ့နော်အဲ့ဒါလေးခံစားရပါတယ်လာပြည့်ခိုင်ကညီမလေးရဲ့comment ကစာတွေကလေ upside down ဖြစ်နေညီမလေးဖတ်လို့မရအောင်သိလားအဲ့တော့ဟိုလေစီးနဲ့ chocolate စီးနဲ့ပြပြပါရင်းကြီးကညီမလေးတစ်ထုပ်9000တစ်ထုပ်ဝယ်တစ်ထုပ်လက်ကားရမယ် chocolate က9000တစ်ထုပ်ဝယ်တစ်ထုပ်နော်အဲ့ဒီအခုအဲ့လိုပေးတဲ့ဈေးတွေက promotion လုပ်လို့ဈေးတက်ပြီးတော့ပေးတဲ့ဈေးတွေမဟုတ်ဘူးနော်အရင်နဲ့အစရောက်တဲ့ဒီဈေးတွေပဲဥနိုင်လို့ရောင်းတယ်တဲ့အခါမှာဒီခုအစားနိုင်တွေကျေးဇူးလုပ်ပြန်တဲ့အနေနဲ့ပေးခြင်းဖြစ်ပါတယ်ကျွန်တော်က college ရဲ့အကြောင်းလေးပြပြပါနော်ဒီစားလိုက်ဘူးနော်လိုက်ကြရှင်းလုပ်ပေးပါဦးပြောတာနောက်ထပ်ပြင်းသွားတာလားအသေးလေးပြန်ပေးပါဦးအသေးလေးပြန်ပေးပါ苏来满不呀？在这边，这边的嘛。ဆိုတော့ပြောသွားတယ်ပေးတဲ့ promotion ပေးတဲ့ပစ္စည်းတွေပေါ့နော်အပြင်ဘာပစ္စည်းပဲဝယ်ပဲနော်တန်ဖိုးအလိုက်အဲ့ဒါလည်းမြေတားလက်ဆောင်ထည့်ပေးနေပါတယ်နော်ဒီတစ်လားလုံးဒီဇင်ဘာတစ်လားလုံးနော်ဒါပြည့်ခံရ delivery ဆိုညီမလေးကဘယ်မှာနေတာတော့
苏来你妈哩现在别了嘛，难说的吃着了，很忙啊，没那种呀，挑呀老些呢，哎，现在的位置我这边三级比外的，你们这边的啦没有，三号三的，今天么明了吧？得哩比吧，得哩没得哩。ဒေါ်လေးတဲ့ဥနိုင်နဲ့ပိန်သွားသလားတော့ဒေါ်လေးကရမ်းချို့ကောင်းတဲ့စကားပြောတာဟာလားပိန်သွားလားဒေါ်လေးရေးတဲ့စာလေဒီမှာလေကြောင်းမြန်ကြီးဖြစ်နေဒါပေမဲ့လည်းမှန်းမိဖတ်တာဟာအဲ့လိုရေးတယ်နဲ့တင်တယ်နော်ပိန်သွားသလားလို့အဲ့လိုတော့မေးတယ်ထင်ရတယ်အသေးလေးပြရကျေးဇူးအများကြီးတင်ပါတယ်အသေးလေးထပ်ပေးပါဦးလိုက်က share လုပ်ပေးပါဦး။ဘောအေးလာပြီ view site ပါလို့ပြောတာဟုတ်ကဲ့ရန်ကုန်ကတော့အေးတယ်ဆိုပေမဲ့လည်းဘယ်တော့မှအဲကိုပိတ်ပြီးအေးရကြမရှိပါဘူးမှာရဲ့ဘလောက်ပဲအေးလုံးဝမအေးဘူးမြောက်တော့ကောင်ကညီမလေး3000ပါစုလိုက်ချိုလင်းညီမလေးရေမတင်းတော့အတင်းဆိုရေမတင်းဆိုလို့လည်းတည်တယ်ဒီစတဲ့ငယ်ချင်းတင်းရတယ်ပြောက်တယ်နော်ပြောက်လဲပေါ်နေတင်းရတယ်ဒီခေါက်ဆဲစားတာဒီခေါက်ဆဲစားနေတာခေါက်ဆဲအဲ့ခေါက်ဆဲကကိုရီးယားဆန်ပြီးတော့ရမ်းမိုက်တယ်အလုံးလေးနည်းနည်းကြီးတယ်သူက6ထုတ်ပါတဲ့ဟာ9500ကျက်နည်းနည်းအရသာမိုက်တယ်မမိုးရေမင်္ဂလာပါထုံးလွင်ဦးတော့အသေးလေးပေးတာကျအထက်လိုက်ကိုပေးတာအသေးလေးဘလောက်ချုပ်ဖို့ကောင်းလဲပွားထုံးလင်းဦးဟာဥနိုင်ရေးတဲ့ဒီနေ့ line မကောင်းဒီမှာလည်းမကောင်းမှကြာသွားပြီမကြီးကြည့်နေထစ်လိုက်ကောင်းလိုက်ပဲတဲ့ပြောတာတွေတော့ကြားလိုက်လားညီလေးထုံးလင်းဦးရေပြောတာတွေတော့ကြားရလား Tulip Angel တဲ့ကေတွယ်ဝင်းမင်္ဂလာပါညီမလေးလုံးဝမဓာတ်နဲ့နှိပ်တာနော်ရမ်းချက်ဖို့ကောင်းတာအဲ့လက်တွေကနောက်နေ့ကျရင်ရွှေစည်းရတယ်ကြားနေပြီလေထင်တယ်မကြခင်အချိန်လေးမှာအကယ်ဒမီ30သားလုံးနဲ့အများကြီးပြေးဝယ်ရမယ်လက်ကလေးချိုလင်းက share ပြီးတော့တယ်ပဲသူကမိုက်တယ် share တော့ okay သူအများကြီးတင်ပါတယ်လဲရေးရဘယ်ရေးရလဲဘယ်မျိုးနေလဲမသိဘူးသင်္ကန်းမျိုးလို့ပြောရလဲစာရေးကပြောင်းပြန်ဖြစ်နေတော့အသေးလေးပေးတာရောလိုက်လေးပေးတာရောကျေးဇူးများတင်ပါတယ်ရမ်းချစ်ပါတယ်ဒီအောင်ကိုပြောရှင်းကြပါစေဒီဇင်ဘာလမှာအေဂျင့်နဲ့ဒါလေးဖြစ်တဲ့ကြောင့်မို့ဒီဒီဇင်ဘာလကနေစပြီးတော့နော်နှလုံးစိတ်ဝမ်းအများနဲ့အေဂျင့်နိုင်ကြပါစေလို့ဆုတောင်းမြတ်တာပို့တာပါတယ် Cherry May မင်္ဂလာပါဒါပြည့်ခါသမီးလေးရောဦးနိုင်တဲ့ Cherry May သမီးလေးကရှိတယ် online class ရှိလို့ထုံးလင်းဦးရေဒီနေ့ထုံးလင်းမှာဘာကြီးအမဒီနေ့ပါဆိုလည်းဘောခုံတက်သွားဒေါ်ဆန်းဝင်းဆိုတာဦးနိုင်ခုပြနေတဲ့ခေါက်ဆွဲဟုတ်ကဲ့မဟုတ်ကဲ့မြေကွန်မန့်เนี่ยမြန်လေးတက်သွားလို့မဟုတ်ကဲ့မဆန်းဝင်းဆိုဟုတ်ကဲ့ဖုန်းပြန်ဆက်မယ်နော်မနော်ကိုတင်မြင့်လားမတ်တင်မြင့်လားမင်္ဂလာပါမိုးရေမင်္ဂလာပါငွေရင်နှင်းဆက်မင်္ဂလာပါဒီနေ့မကောင်းလိုက်နေတွေ့လားတွေ့နေကွာစိတ်ရှိရနေကွမ်းစင်ဖြစ်လာ
ညိုလွင်လားမသိဘူးလားနောက်ကြသွားတယ်နောက်မကြပါဘူးခုံတော့ကုန်ပါပဲထား hi ခန့် hi promotion တွေပါတယ် buy one get one free တွေမှာပါတယ်ရင်းကြီးနော်ရင်းကြီးမီဆိုဆုဖြစ်ပါတယ်မီဆိုဆုနဲ့မီဆိုဆုအထုပ်နဲ့ဆိုတော့ရင်းကြီးအထုပ်ကိုဝယ်လိုက်လေအဲဆိုမီဆိုဆုထုတ်တယ်ပါဆိုတော့ရင်းကြီးတွေညှက်ထည့်ပြီးတော့ရမ်းမိုက်ခန့်ခုနကဒီညဒီခေါက်ဆွဲစားခုနက page မှာရှိတဲ့ခေါက်ဆွဲပဇွန်ခေါက်ဆွဲနည်းနည်းလေးအဆက်လေးပါတယ်သူ့အဆက်ကလေးခံနိုင်တဲ့အဆက်လေးမိုက်လဲမိုက်တယ်ထိရောထိတယ်ခေါက်ဆွဲအလုံးလေးနည်းနည်းကြီးတယ်ပမာဏနည်းနည်းများတယ်နော်အဲ့ဒါကို6တို့ပါတယ်တပါကီကိုဦးနိုင်တို့ပြေးမှာ9500နဲ့ရောင်းတယ်အဲ့ဒါလေးစားကြည့်တာဒီနေ့စားပြတာပေါ့နော်အဲ့လိုမျိုးလေးစားလိုက်ပါတယ်မမမိုးကဘိုက်စာနေချင်းကြည့်မိတော့အခါမမမိုးကဘိုက်စာနေချင်းကြည့်မိတော့အခါဆိုဗန္ဒရာကြီးကစားထားလို့ကြည့်မိတော့အခါဖြစ်သွားတယ်တော့ကိုယ်နဲ့တော့မှာအချိန်နဲ့မမှတ်ဘူးနော် Thai fly so first ပဲမင်းနာရခမင်္ဂလာပါရှင်အောင်တဲ့ဦးနိုင်ကိုနိုင်ရေးတဲ့နေကောင်းချမ်းမှာကြပါစေတဲ့ညီမလေးတို့လည်းနေကောင်းချမ်းပါပါစေညီမလေးထပ်တူရရှိပါစေဒေါ်ဝေခင်းတဲ့ဦးနိုင်နဲ့မနေ့မှဖုန်းဆက်ပေးပါတဲ့ခေါက်ဆဲတော့တခြားဟာတွေလည်းမှားကြပါတယ်ဟုတ်ကဲ့ဦးညဆက်လို့မရဘူးလား live ပြီးဆက်မယ်လေပြတော့မလို့လားဒီဖုန်းနံပါတ်တွေတန်းစီပေးထားတယ်ဖုန်းနံပါတ်တွေလိုက်ဆက်အိမ်နဲ့အောင်ဆိုတော့အဲ့တော့အကင်ဆက်လေးကိုလိုချင်တဲ့လူတွေကအလုံးရည်အတွက်နည်းနည်းပဲရှိတော့တယ်အဲ့တော့အကင်ဆက်လေးဘိုင်ဗျူးကင်တဲ့ဆက်လေးကိုယူထားကြနော်အဲ့ဒါလေးကဘာပြောကိုကအိမ်ထဲကအိမ်ပြင်နဲ့ထွက်စရာမလိုဘူးကိုမိသားစုလေးတွေစကားစီပြောတဲ့အချိန်ဟိုပျော်ရွှင်စရာအချိန်လို့မသုံးဘူးနော်ပျော်ရွှင်စရာအချိန်တွေနည်းနေလို့အဲ့တော့စကားစီပြောကြမယ်အသားလေးကင်စားကြမယ်အဲ့လိုအချိန်မျိုးမှာဒီဆက်ကလေးရှိမယ်ဆိုလို့ရှိရင်ဘာဗျူးကင်တဲ့ဆက်လေးအရန်အတုံးဝင်ပြီးအရန်ဘယ်လိုခေါ်မလဲအချိန်တွေပေါ့နော်ပျော်ရွှင်စရာအချိန်လေးကိုသူဖန်တီးပေးနိုင်တယ်နောက်သူ့ရဲ့အပူချိန်လေးကလည်းကိုကဘယ်နေရာမှာပဲထားတာအရန်ပူလာရင်အော်တိုကက်လောက်နော်သူကသူပြန်ပြီးတော့မီးကိုဖြတ်ပေးတယ်မီးပြန်အေးလာရင်တစ်ခါပြန်ပြီးတော့ပူပေးတယ်အဲ့တော့အဲ့လိုဆက်ကလေးကအရန်ချစ်ဖို့ကောင်းတယ်နောက်ပြီးတော့မှဟိုထိုင်းတစ်စိတ်ဖြစ်တယ်နော် made in Thailand ဖြစ်တယ်နောက်တစ်စိတ်က auto တစ်စိတ်ဖြစ်တယ်ဈေးနှုန်းကလည်းဘာမှမရနိုင်နဲ့8000နဲ့ဖြစ်တယ် plus ပြီးလို့ရှိရင် delivery free လက်ထပ်ပေးနိုင်တဲ့အတွက်ကြောင့်မို့အဲ့လိုမျိုးရတဲ့အခွင့်အရေးကမရှိနိုင်တော့ဘူးเนาะ။ဆိုတော့အဲ့ဒါအကုန်လုံးရှိဦးနိုင်ထပ်သွင်းဖို့အစီအစဉ်မရှိတော့ဘူး။ဦးနိုင်ဈေးရောက်တာနည်းနည်းမောလာတယ်ပေါ့နော်။မဖြစ်မနေရှိမဲ့ဟာတွေဘာတွေရှိနိုင်လဲဆိုတော့အချုံမုတ်ရှိနိုင်မယ်ဓာတ်ရှိလို့ရှိနိုင်မယ်အတိမုတ်ရွက်မုတ်တွေရှိနိုင်မယ်เนาะနောက်ဒီ collagen တွေတောက်နေကြလက်စားရှိတော့ collagen တွေရှိနိုင်မယ်။ကြံတဲ့ဟာလေးကသိဖို့မဖြစ်လိုက်ဘူး။အကင်ဆက်ကမကြည့်လိုက်ရဘူးလေပြပေးပါလားတဲ့။ဝေးနေရင်အကင်ဆက်ယူခဲ့ပေး။တော်လည်းခိုင်းနေတယ်ဆို EAC မခိုင်းဘူးအကင်ဆက်ပြပေးပါလားလက်ငွေရည်နှင်းဆက်မဆန်းဆန်းအေးဟုတ်ကဲ့မင်္ဂလာပါ waste not one not ဆိုတော့ကောစားလိုက်ဒါလေးဖက်ကြောက်အကယ်စားလေးပြပေးမယ်နော်ခဏလေးဘာကောက်ဆွဲစားတာလဲဦးနိုင်နဲ့နန်းနှင်းဤဒီခေါက်ဆွဲလေးညီမလေးအရမ်းမိုက်လို့အခုကိုရီးယားခေါက်ဆွဲလေးဆိုရင်ကွာဘာပဲပြော2000ကျော်2000ကျော်သွားပြီသိလားအရမ်းဈေးတွေမြင့်သွားပြီစားနေကြခေါက်ဆွဲဈေးတွေကိုကြည့်လိုက်ရင်လေ2000ကျော်တွေပဲဒီတော့အများပဲခေါက်ဆွဲ1800အခုတော့မရတော့တော့ဘူးကောင်းတယ်ဒီဘက်ကနေလှည့်ပြီးတော့စားမယ်ဒီဥစ္စာကတော့ Thai made ဖြစ်တယ်ညမ
ညီမလေးဘူးလဲဆိုတော့ဝေရင်နှင်းဆက်ရှိသေးလားအသေးလေးပေးပါဦးဝေရင်နှင်းဆက်ကြီးဒီဥစ္စာဒီ made in Thailand ဖြစ်ပါတယ်ငါးသားမုတ်ကားတဲ့အတုပ်ဂျင်းရောအစင်ပြေလာရှူอ่ะဂျင်းအောင်ဒီချိန်စားတာဝမှာပဲဥဒ္ဒရဝလာလို့လားအဲ့တော့ယူကငါးသားမုတ်ကဆိုတော့ငါးသားမုတ်ကအတုပ်ထဲမှာထည့်တုပ်လေအရသာပေါ်သလိုအတုပ်ကိုဆက်တဲ့အချီလေငရုတ်စီတို့မကြီးတို့နဲ့ဆက်တဲ့ခါမှာလေအဲ့ဒါလေးထည့်ပို့ပြီးတော့ဆက်ဆောင်မှုရှိတယ်အဲ့ဒါလုံးဝ top secret အဲ့အမုံတွေနည်းနည်းထည့်နော်ရမ်းမိုက်တယ်အဲ့တော့ဒီဆက်က auto ဆက်ပေါ့နော် auto တစ်စိတ်ဖြစ်ပါတယ်ဒီလိုလေးပြမယ်လားဆိုပုံမြင်ရမယ်နော်ဟုတ်လားနောက်တစ်မျိုးလေးနော်ဂိုင်းလေးနှစ်ဖက်ပါမယ်ပြီးလို့ရှိရင်သူကဒီအသား non stick အသားဖြစ်ပါတယ် non stick အသားဖြစ်တဲ့ကြောင့်မို့နိုင်လို့မကတ်ဘူးဒါပေမဲ့လည်းအသားတွေပိုင်းနှက်ပြီးတော့မှ marinate လုပ်ထားပြီးစပြီးကန်တော့မှဆိုရင် brush လေးနဲ့ဖြစ်တစ်ခုနဲ့စီလေးကိုနည်းနည်းတုပ်လိုက်ဆိုစီလေးလိုက်တုပ်လိုက်တောက်ပြီးလို့ရှိရင်သူကအသားလေးကိုအသားလေးကဒီလိုกินလိုက်တာနဲ့တင်လိုက်တာနဲ့ချက်သွားပြီဆိုတော့ marinate လုပ်တာအသားလေးအပေါ်ကလှမ်းကြည့်လိုက်တာနဲ့ဥပမာအညိုရောက်ဆိုရင်အညိုကဖြော့သွားပြီးတော့ဖြူလာတဲ့ဘက်ကိုရောက်သွားတယ်အဲ့ဆိုဖတ်ဘက်ကိုလှမ်းလိုက်အရန်ကိုချက်ကြီးမကြိုက်တဲ့လူကအဲ့လိုမျိုးလေးกินစားလို့ရတယ်နောက်ဒါကဟော့ပေါ့မကြိုက်တဲ့လူကဒါအဖုံးတစ်ဖုံးပါတယ်အဖုံးကတစ်ဖုံးနော်ဟော့ပေါ့မကြိုက်တဲ့လူကဒီအိုးကိုဖဲဒီအိုးကိုဖဲဒါဟော့ပေါ့အိုးနော်မကြိုက်ရင်ဒီလိုမျိုးနှစ်ပန်းလုပ်လို့ရတယ်ဒီမှာအသီးနှံကင်းဒီဘက်မှာကျတော့အသားကင်းဒါမှမဟုတ်လေအသားကြီးရဲ့တပန်းလုံးကင်းအသီးနှံတွေကြီးရဲ့တပန်းလုံးကင်းအဲ့လိုမျိုးဆိုလို့ရှိရင်9ယောက်ကတပန်းနဲ့သုံးဆောင်လို့ရတယ်နော်ဥထောကလေးလာမလားမေငိမ့်နဲ့ဝါပြီးလာပါတယ်သူလည်းဒီမှာလေအဲ့တော့ဒီဘက်မှာအလော non stick ဖြစ်ပါတယ်ဒီကောင်ဆိုလို့ရှိရင်အတွင်းကဒါ steel အရောင်လေးပေါ့နော် non stick နဲ့လည်းလာဒါအခုက steel ဖြစ်သွားတယ်တော့အဲ့တော့ဒီအဖုံးလေးကဘာလို့ပါလာလဲဆိုတော့ဒါကတော့ဒီဘက်မှာအဖုံးလို့ရတယ်လို့ဦးနိုင်တို့အိမ်မှာဆိုတစ်ခါကျရင်ဦးနိုင်တို့ workout ကိုလည်း marinate လုပ်ထားတာ workout အရင်ကြိုက်တယ်အဲ့တော့ workout ကိုလည်းกินတဲ့ခါ workout ကနည်းနည်းစင်တတ်တယ်စင်တော့ဒါလေးကိုဒီမျိုးလေးအုပ်ထားတာနော်အုပ်ထားတယ်သူ့ရဲ့အသီးလေးတွေဒီမှာပါတယ်နော်အသီးလေးပါမယ်နောက်အသီးနှလုံးပါမယ်ပြီးလို့ရှိရင်ဒီကောင်ကမှအတိုးရှော့ဘယ်လောက်ထိပါ1 2 3 4 5အပူဆုံးက5အထိပါတယ်နော်5အဲ့ဒါလေးကိုကြိုက်တဲ့နေရာမှာပဲ3လောက်ပဲထားမယ်ဆိုလို့ရှိရင်လည်းသူကအရန်ပူသွားပြီဆိုရင်သူကပြန်ပြီးတော့ဖြတ်ပေးတယ်အေးဝါဆိုတော့ပြန်ပြီးတော့ auto ပြန်လာတယ်နော်အဲ့ဒါဖြစ်ပါတယ်ဈေးနှုန်းက8800ကျပ်ဖြစ်ပါတယ်ပို့က free နဲ့ပေးမှာဖြစ်ပါတယ်နော်ဒီမှာဆိုရင်သူကအောက်မှာခွက်လေးရှိတယ်မှာဒီကစီကန်ခွက်လေးဒီပေါ်မှာစီလေးတုံးလိုက်တာဆိုတော့အသားလေးကစီလေးထွက်လာတော့လည်းကောင်းစီလေးထွက်လာပြီလို့ရှိရင်စီလေးခံထားလို့ရအောင်နော်အေးပြန်ထည့်မှာဓာကြီးကိုစေးမယ်ဆိုတော့ဓာကြီးကိုဖဲနော်ဒီပေါ်အကြီးကိုဖဲဟိုအောက်ကဒါအပူကန်ပြနော်ဒီခုအိမ်ရှိရဆိုအုံနိုင်လို့ဆိုအရှိမအစားတိုင်းလို့တော့ဒါအမှန်ဥနိုင်ထိုင်နေနေတာထမင်းစားကန်မှာလည်းထမင်းထိုင်စားလို့မရတော့ဘူးဘာလို့ဆိုတော့ဟိုဟင်းချက်တဲ့ပစ္စည်းတွေပြည့်စင်လန်းနေလို့အဲ့တော့ဒီထမင်းစားဒါဥနိုင်ထိုင်တာထမင်းစားကန်မှာထိုင်လို့မရဘူးလို့ဟိုဘက်မှာအဲကန်မှာထမင်းစားပွဲရရွှေ့ထားတဲ့ခါကျတော့အဲ့မှာဒီထမင်းစပွဲကင်းပေါ့ပလတ်စတစ်ပေါ်မှာဒါကိုတင်လိုက်တာပဲပြီးပြီးအမြဲကင်းနေကြဘာမှလည်းခံစရာမလိုဘူးအပူကလုံးဝအောက်ကိုမရောက်ပါဘူးယူကအာဂျီနိုမိုတို65ကျက်သားအချုံမုတ်တစ်ထုပ်9သားမုတ်အဲ့ဒါကအချုံမုတ်ကယူရေပေါ့63ကျက်သား2200ဓာတ်ရှိ9မုတ်က2000မှညီမလေးနော်အမြေလေးစားဖုန်းနံပါတ်လေးပေးကျေးဇူးများတင်ပါတယ်ညီမလေးနော်ဆိုတော့ဒါလေးကိုပြောပြမေးထားတဲ့နော်ညီမလေးရောမသိသေးတဲ့လူတွေအားလုံးရောဒီအိုးလေးကအရန်ချုံပေါင်းနေဦးနိုင်တို့မှာတော်ကြာလို့တော့မှတော်တော့မကြည့်ကြလောက်အောင်ကြာနေတာလေသိတယ်မလားဦးနိုင်တို့ဒီခါလေးမှာပစ္စည်းတစ်ခုကိုလေအရန်ကြာလုံးဝကြည့်မလို့ချင်တော့အဲ့လိုအောက်ကြည့်အောင်ဖြစ်တယ်ဟန်အောင်ကအပူချိန်ကနှစ်ပတ်စလုံးကိုထင်းလို့ရလားအပူချိန်ကတော့ညီလေးသူကပါလဲဆိုတော့ဒီဘက်ကိုပဲသုံးမဆိုဒီဘက်ကတော့အရေဦးတည်ထားတဲ့ပုံစံမျိုးလို့တကယ်လို့နှစ်ခုဆိုလို့ရှိရင်တော့သူကအပူချိန်ကိုဒီညီလေးမေးပုံရဒီဘက်တစ်ချမ်းလှုပ်ချင်ဒီဘက်တစ်ချမ်းပိတ်ထားဒီအဲ့လိုတော့မရဘူးညီလေးအပူကတော့တညီတမျှပဲသွားတာဆိုတော့လေဒီဘက်တကယ်လို့မသုံးညင်တော့ကိုပိတ်ထားလိုက်တော့ပိတ်ထားတဲ့အပူချိန်ကိုရှော့ထားမယ်နောက်ဒီတနေရာစီကိုခွဲသုံးလို့မရဘူးညီလေးအဲ့လိုပြောချင်တယ်နော်ကိုဟန်အောင်အမြဲတမ်းအားပေးပါတယ်တဲ့
နံပါတ်လေးကဖတ်မရဘူးအများနဲ့အားပေးတဲ့နံပါတ်လေးကဥထောလေးဆိုတာအဲ့တော့ကနံပါတ်ပါဥထောလေးဆိုတော့ပြောစရာမလိုတော့ဆူတောင်းပေးစရာမလိုဒါ ever ထောနေတော့ဟမ်ဟောဦးစဲကကတော့ဦးစဲကတော့ပါဦးတယ်မှာဖေး single control မရဘူးညီလေးဟုတ်တယ်သူကအမှန်တော့ online လို့ဒီပြိုင်ထဲမှာပဲစားတဲ့ပုံစံမျိုးပဲပေါ့နော်မီးကိုတော့ဝက်စီမီးကိုတည်သက်စီ spray မဟုတ်ဘူးပေါ့နော်ဒါ single မရဘူးညီလေးနော်တခါတည်းအပူချင်းကတညီတညာလေးသွားတယ်ဦးနိုင်ကအိမ်မှာပါလို့လဲဆိုတော့အစိုးရပြောတဲ့အတိုင်းပဲဟော့ပေါ့မစားတဲ့နေမျိုးဟေ့ဆိုလို့ရှိရင်တော့တခါတည်းနှစ်ခုလုံးအသုံးပြုတယ်ပေါ့နော်နှစ်ခုလုံးအသုံးပြုပြီးလို့ရှိရင်တကယ်ကိုကစကားပြောနေချိန်မှာကိုထိုင်နေတဲ့လူကြီးပမာဏအတွက်အသားกินထားလေပြည့်စုံပြီဆိုတော့ဒါတခါတည်းပိတ်ထားလိုက်တော့တယ်ပိတ်ထားလိုက်တယ်နောက်ဖွင့်နေချက်ချင်းပြန်ပူတော့အရမ်းမြန်တယ်လေအရမ်းမြန်တာဖြစ်တဲ့ကြောင့်မို့စကားပြောနေချိန်မှာတခါပြန်ပိတ်ထားလိုက်တယ်လိုပြီဆိုတခါပြန်ခင်လိုက်တယ်အဲ့ဒီသဘောမျိုးလေးအသုံးပြုပါတယ်ဒါကြီးပြန်လိုက်တော့နော်ဒါက8000ကျပ်တဲ့တော်တော်များများအလုံးကြီးနော်တော်တော်များများအားပြီးလို့တော်တော်များများလည်းခီးရောက်သွားပြီအဲ့တော့ဒါကဟိုဒီနေ့ဟိုနေ့မနေ့ကဒီဟိုတောက်တယ်နော်အသီးမုတ်ရွက်မုတ်တောက်တယ်လေဦးနိုင်ဒီနေ့အသီးမုတ်တောက်အသီးမုတ်လေးပေးပါဦးဘူးလေးဒီဟာလေးအသီးမုတ်ဘူးလေးနော်ဒီဥစ္စာလေးကလည်းဂျပန်ပစ္စည်းများဖြစ်ပါတယ်အသီးရောအရွက်ရောပါတယ်139မျိုးပါတယ်ပရီမီယံနော်quality အသီးအရွက်တွေပါတယ်နော် organic တွေအရမ်းမိုက်ပါတယ်သူလည်းအသီးနှံရဲ့နော် vitamin C အပြည့်အဝရရှိမှာဖြစ်ပါတယ်မနေ့ကတော့ဒါတောက်တယ်ဒီနေ့ဒါတောက်တယ်ဒါ98မျိုးဒါအသီးပဲစီးချိုသမားကြီးနဲ့တောက်သုံးလို့ရတယ်နော်သူကအချိုလေးအရသာဆိုလို့ချိုများများဖပလေးပဲပါတယ်နာမူအဲ့ဒါတောင်းလားဟောကျောင်းမတွေကြော်ပြပါဦးအဲ့ဒီမျိုးအကြည့်လေးဒီဟာဝဲဟိုကဝဲလိုက်ဒါဝဲလိုက်ဒီမထားလည်းပဲလို့ဒါဝဲဒီလေးထည့်လိုက်မယ်နော်ငါးသားမုတ်တထုပ်တဲ့အခုစားနေတဲ့ခောက်ဆွဲ3တော့ဝယ်ဘူးတဲ့အလေးစားပေးအောင်ယူရေဟိုကလေခုနိုင်တဲ့လမ်းနဲ့ပိတ်ထားလို့အချုံမို့ဝယ်မရသေးဘူးကုန်ကန်နေပြီတဲ့ဟလာညီမလေးဟိုကလေယူဟိုကလေဦးနိုင်ရဲ့ page ကပဲဝယ်ဘူးလားဦးနိုင်မေဒီ page ကလားမသိဘူးနည်းနည်းလေးပြန်ဟိုင်းမေးနော်ဒါအသီးမဟုတ်ဒါ collagen နော် collagen ကတော့ဒါတောက်တာဒါနဲ့ဆိုရင်နှစ်ထုပ်ကျော်ပြီပေါ့နော် collagen ဦးနိုင်တောက်လာလေရမ်းမိုက်အသီးမဟုတ်အရွက်မဟုတ်ကလည်းအရင်တော့ရောင်းအောင်ကောင်းမှလည်းမသိဘူးနော်ကိုရီလည်းတောက်ခဲ့တာလည်းမဟုတ်ဘူးကိုရီနဲ့လည်းဒါအဝေးကြီးပဲဒီအသီးမဟုတ်ရွက်မဟုတ်တွေတောက်ဖို့ဆိုတာကလည်းနော်အဲ့ဒီဂျပန်မှာရှိတဲ့တကယ်ချင်းတွေကပြောတာရဲ့နောက်တစ်ခါကျတော့ဒီpage ကိုထောင်လိုက်ပြီးတော့ဒီစားတောက်ပစ္စည်းတွေရောင်းတဲ့အခါမှာသူတို့ကပဲပြန်ပြီးတော့လိုအပ်တာလေးဒီ customer တွေမေးကြတယ်ပေါ့ဟိုကမရှိလားဒီကမရှိလားဒါပေမဲ့ဟိုကမရှိလားဒီကမရှိလားဆိုအဲ့ဒါတွေကဘယ်နေရာမှာသုံးတာလဲကွာပြန်မေးရတယ်လေပြန်မေးတဲ့အခါကျတော့အဲ့လိုမျိုးပေါ့ဆိုတော့ပြောတယ်အရွက်မှုတ်တွေဆိုလို့ရှိရင်နော်အရွက်မှုတ်ကဒီကင်ဆာသမားတွေကင်ဆာတောင်ကြီးတွေပါပြပြီးတော့ပျောက်သွားပြီဆိုရှင်ထပ်ပြီးတော့မပွားလောင်ပြန်မဖြစ်အောင်အခြားယောဂါတွေလည်းအဲ့လိုပဲယောဂဝေဒနာတွေမှာပျောက်အောင်ဆိုတော့တနေ့9တော့တောက်ကြတယ်အဲ့လိုနော်တော့ဆောင်းဦးချယ်ရီဟိုင်းညီမလေးတော့အိုမဟုတ်ကဲ့ဟိုင်းပါနော်အဲ့လိုမျိုးတွေတောက်ကြတယ်ပေါ့နော်ဒါကတော့ဒီပုံစံလေးဒီအားလေးဖြစ်ပါတယ်နည်းနည်းလေးအရသာလေးကတော့ပါလေးချူချူလေးပါတယ်နော်ဦးနိုင်မမေကတော့ဒီနေ့ဒီလကိုအသီးမုတ်တော့ရင်နောက်လကိုသူအရွက်မုတ်တော့တယ်အဲ့လိုလေးတော့တယ်နော်ဟုတ်တယ်ဆောင်းချယ်ရီညီမလေးမတွေ့ရကြနေကောင်းရင်လားဟုတ်တော့ပါပါတယ်ဆိုမှအသီးရဲ့တက်ကလေးကနည်းနည်းလေးအချိုလေးရောက်ရှိနေတယ်ဆိုတဲ့သဘောလောက်ပဲပါလေးရှက်ပြီးတော့ပြေးထားပဲရှိတယ်ဘာမှချိုချိုမရှိဘူး
တပြောင်းမှုထုတ်ပြီးပြအောင်နော်ဒါဒီလိုရှိပါတယ်ဒါဒီလိုရှိပါတယ်ပြီးလို့ရှိရင်ဒါကဂျပန်ပြောင်းမှုစုနော်ဂျပန်လည်းအားရတော့ပြောင်းမှုစုတွေတော်ထုတ်တယ်နော်အားစုပဲတောက်တာလားမသိနော်ဒါကဒီလောက်ရေနွေးလေးထည့်မယ်ရေနွေးလေးထည့်ပြီးဒီတဲ့တော်ကိုဖောက်ထည့်လိုက်တဲ့အခါမှာမှုပွင့်လေးနဲ့သုံးဆောင်လို့ရတယ်ပြောင်းမှုစုဖြစ်ပါတယ်ဂျပန်မင်းဖြစ်ပါတယ်သူကလည်း8000ကျပ်ဖြစ်ပါတယ်သူကဒီလိုမျိုးလေးပေါ့အမျိုးလေးရေနွေးကျွတ်ဆိုတွေမှာသူ့ထည့်ပြီးတော့မှုလိုက်တယ်ပြောင်းမှုဖက်လေးနည်းနည်းလေးပူသေးနော်နည်းနည်းလေးနေမျိုးလေးနေပို့ပေးလိုက်ခဏလေးသူ့ထားလိုက်မယ်ခဏလေးထားမယ်ဆိုတော့နည်းနည်းလေးသူ့လေပို့ပြီးတော့ပြစ်လာနိုးစီဒီပါလာပြစ်သွားပြီဆိုရင်ရမ်းသားလို့ကောင်းတယ်အဲ့တော့တနေ့ပြည့်အနေနဲ့နော်ပြုလုပ်မယ်ခုနကမေဒီ page ကနေပြုလုပ်ပေးမယ်နော် promotion စီလေးမှာလည်းပါဝင်ပေးပါနော်စောင်းချယ်တွေကပိုချောလာတယ်ဦးနိုင်ရင်ဟုတ်လားကျုံမြတ်လေးမှာအဲ့ဒါပါလို့သိလား collagen တွေတောက်နေလို့ collagen အစွမ်းအမခံဖြစ်နော်အဲ့တော့အဲ့ဒါလေးရနောက်ပြီးတော့ခါကြတော့စတော့ပြောတယ် promotion ချပေးတယ် buy one get one free လေးလေရအောင်ယူကြနော်ဒါမျိုးလေးဒီကောင်လေးတွေနော်ဒီကောင်လေးကတထုံးဝယ်တထုံးလက်ဆောင်ပေးနေတယ်နော်တထုံးဝယ်တထုံးလက်ဈေးရလဲငကိုပူလာဈေးအောင်ပဲ9000ကျပ်ပါပဲနော်အဲ့ဒါတထုံးဝယ်တထုံးလက်ဆောင်ပြီးလို့ရှိရင်ဒီမီဆိုစုကလည်းတထုံးဝယ်တထုံးလက်ဆောင်ပေးပါတယ်အခုနောက်လာနေပြီမသိမှဆိုပြန်ပြောပြတာနော်တထုံးဝယ်တထုံးလက်ဆောင်ပေးပါတယ်ပြီးလို့ရှိရင်ဒီဂျမန်ကစ်ကက်ချောကလက်လေးလိုပါပဲနော်ဦးနိုင်မင်းဒီတစ်နှစ်ပြည့်အထိမ့်မှတ်နေတာတထုံးဝယ်တထုံးပေးခြင်းဖြစ်ပါတယ်စာအုပ်ချယ်ရီကကြော်ညာအားကောင်းတယ်တော့တကယ်ပြောတာလေဒါနဲ့တော့ဝယ်တယ်ဟုတ်လားဩပြန်ရှင်းပြအောင်အဲ့ဒီရောနေနှစ်ခုဝယ်ဒါအဲ့တမျိုးနဲ့နှစ်ခုလားနော်ဒီဥစ္စာကကြော်ညာအားကောင်းတယ်ကြော်ညာအားရအောင်ကြော်ညာနေတာပေးချင်နေတာလေကောလာဂျင်ကဒေါ်အိုမာအောင်နဲ့ကောလာဂျင်ကညီမလေး2လစာက6000ခွဲ1လစာ3500ကျပ်နော်သိတာလေနော်3800ကျပ်နော်အရင်သိတာပါတယ်1လစာ3800ကျပ်2လစာ6500ကျပ်နော်ဟိုဂိုးတွေကကုန်သွားလို့နော်အဲဦးနိုင်တောက်တော့ဒီအားပဲတောက်တယ်နော်အရင်မိုက်ဒါကလည်းနှစ်ထုပ်ဝယ်မှတစ်ထုပ်နော်လက်ဆောင်ဦးနိုင်ဆိုတာပြောတာဒီ3မျိုးတွေမှာမှားသွားလို့ကစ်ကက်ကနှစ်ထုပ်ဝယ်တစ်ထုပ်လက်ဆောင်ဖြစ်ပါတယ်နော်ကစ်ကက်ကနှစ်ထုပ်ဝယ်တန်တာကတော့ဆိုတာပြောတယ်ဗာလဲ9ဦးရည်ကြီးမယ်မီဆိုရှုကတော့ buy one get one free เนาะပေးချင်တာတွေဇောတွေရမ်းများပြီးတော့လေပေးရမယ့်အမေတွေရောလုပ်တဲ့ promotion တွေလည်းများတော့ပြောချင်တာတွေအရမ်းများတော့ပါတယ်နောက်တစ်ခါကျတော့လေpromotion ပေးတဲ့ပစ္စည်းလေးကလွယ်ကျန်တဲ့ပစ္စည်းတွေကလည်းဝယ်ယူလိုက်တန်ဖိုးအလိုက်လက်ဆောင်ထည့်ပေးပါတယ်เนาะဥပမာ collagen ပဲဝယ်အသီးအမှုတ်တွေဝယ်အချုံမုတ်ဝယ်ယူသီးမုတ်တွေဝယ်အသားမုတ်တွေဝယ် coffee တွေဝယ်ကြိုက်တာဝယ်ဝယ်တဲ့တန်ဖိုးရဲ့ 5% ကိုလက်ဆောင်ပေးပါတယ်နော်စာအုပ်ချယ်ရီမရဘူးလေပထမပြောတာပဲဒီမှာလေ तू ကအခုမှ तू ကရောက်လာပြီ तू လည်းမသိပဲနဲ့နော်အဲ့ဒါလေးရှိပါတယ်အဲ့တော့သုံးသမားပြောတဲ့ဆက်ကလေးလည်းရအောင်ယူပါเนาะပြီးလို့ရှိရင်ဦးနိုင်Brian ကိုနိုင်ပါဟုတ်ကဲ့နောက်ပြီးတော့ဦးနိုင်ရဲ့ page ကနေပြီးတော့လေဟင်းချန်ဒီတွေကအမြဲတမ်းတင်ပေးနေပါတယ်နောက်ဆုံးဆိုလို့ရှိရင်တင်ထားတယ်မြစ်ဆက်ထောင်းအရမ်းမိုက်တာရာသူနဲ့လုံးဝကွတ်တိတ်အဲ့မြစ်ဆက်ထောင်းနဲ့ထမင်းနဲ့စားလိုက်ရှုပ်နဲ့ရှုပ်နဲ့ဘာမှတော့မလို့ဒီလားအဲ့မြစ်ဆက်ထောင်းကလေမြစ်ဆက်ထောင်းထောင်းစားကြပြီးသွားလားအခုကြည့်နေပြီးတော့မြစ်ဆက်ထောင်းထောင်းစားပြီးလူပါလာရဲ့အသေးလေးပြတာကျေးဇူးများတင်ပါတယ်အရင်ချစ်ပါတယ်မြောက်နော်မြောက်လောက်ပါဦးနောက်ဆုံးတင်ထားတဲ့ဟင်းချက်နီးတွေကိုဦးနိုင်မတင်တော့ဘူးလားလို့မေးတဲ့လူတွေလေအဲ့တော့ဦးနိုင်ဦးနောက်ဆုံးတင်ထားတဲ့ဒီမြစ်ဆက်ထောင်းတော့လွယ်ကူတဲ့အရာရောအဲ့ဒါရောထောင်းစားကြည့်ပြီးလားအဲ့ဒီအရင်ဆိုရင်ဝက်အစုံဒီချက်နီးတွေတင်ထားတယ်နော်အဲ့ဒီအရင်ဆိုရင်ဘာဦးနိုင်နောက်ဆိုရင်ဦးနိုင်ဒီနေ့ဆက်ပြီးတော့ထပ်တင်ထားတာကတင်ဖို့ရှိတာက
ballet Bazaar, the Oliver Green, Babaza, the Bear, Bazaar. Now, Nayau Chapio, Nayau Chapio, Tibia Machine, no Nayau Chatabi Shide, and Nayau, Tons and I see there will have Lucy, Doria, Lobile, come on, Nayau, Ubaku, Kaja, Lobile, Rametisha, Masu, no, Masu, and a Koima, Koya, Sire, Kama, Atikana, Nayau, by Quavioma, I know, sorry, I sign no beauty, no, a chin one, Quavi, do it. I una bunny, but don't mess it. Gang won't ban it, I don't know she. I don't know. One out to run it, 2 line I do like 2 line I do power, 2 line I need to power. Then the other who see it to be like number 1 got a digger, Daisy, so Daisy to Toby, I told me. Magie never say, Lucy, Sane, Solomon, and Navy, I say. Number Matea is says a level, no? Matea the feeling to our the noon the Yahoo, but Tamoji dog Yahoo, but they are never Asian if you don't lose it, Maloo. Did I ever do? Or probably say, man, he never know you say, so we will teach up Johnson. Maybe I never Magie in the daylight. The cat, terminate on the airport, maybe can say, Magie, a chin up down on the don't say that. Be die, okay. You know, she, no, Malem, Mia, Motoman and Divale. Masalari Teda, I look at it, no? Nayam the Masalari, Baba Masai, Baba Mabata. I don't Nayam the Masalari, where may buy. I don't go out, Titani see you, please at Tame. When I nearly said that, Tama Yuda, the usation in I take society. No lower, I need help, Mamma, you, the Keo, when I know Azani go, and Nabaka Shubat Mezai. Did a hope. Lando le Kore, Shubat Mezai, when I know a mere Sasan in I Shubat Mezai, Maya time, no? The young Shuba Sam, Beava Yam sound. I Lama Ya, Miam sound. The Harry Twasa would last time Yalua, and Nina Yellow phone said through phone of machine, phone selecting my, the young Janila, how get she did, okay, Napoto Machana, Lames with Twasa, Janice and Imam sound. I plan a Shuba, the young Chani, I Yamai, no? Me, Nan, Mingla, how get not Oliver Greenley, or but the young way, where I chat with the more real. Bear with the arrow. And I got Unano Azani go in. See, M3 Satan, M3 Satan, now Joe. And I shoot about the inside. Chala, Yamada. I'm a body, Sabi, and solution. Unano Parmesan, not sure that Unano Tema body be a passare. Unano Chida, Chida, Say Ujan inside, Mahoy, I near Usai Dave. Chida bodies, Chida Yamai. I got some maybe, a penny dozen with you. Post a time. Dear Dosam Emma, 2 years share so. Shuba, you mean that Shuba, no, I ain't Shuba, brother. Sound change by Shuba, yeah. And I also get to leave it over the AY come. I am up in the government. Who would generally? I have my Yamubali, Lubari, Manicali. Dear Dosame, dear Dosam Jame. Hodia, I no my boy, I may live a man by a pure me. No? You know, yeah, just to know, no? You had just to solution, the Korea. Okay, Mamma, you mean lava? Did I shoot my Yanjay? Okay, Yellow Pen. Okay, say we South Cherry got a Unai, ye, Dolphin, how dare you, Mali? Tora a mere Abbey, a South Cherry, King Lee, a Yamuga. A Yamu got a down the town, a Yamu the down the town, a Timo the down the town. A teen is your high about the town at all, no? These are only the Kaja buying a more villa. Oda life below Yoshi by family, by side the go, I don't know how Pamukli to tell too slowly, weekend lady, and we get Pamuk by Hell Kennedy, Tetrosa, Yaman.
အချုံမုတ်တွေလည်းဈေးတက်ခြင်းမရှိသေးဘူးเนาะအရှင်မတို့အရှင်တီးလေးတွေအချုံမုတ်တွေလည်းစရောင်းသူများတွေစတွေကဈေးမတက်ခင်တည်းက2500 2800เนาะဂျပန်အိုးတစ်စိအချုံမုတ်ကိုအဲ့လိုရောင်းကြတယ်ဦးနိုင်ကတော့2200နဲ့ပြောင်းလဲခြင်းမရှိဘူးလက်ကားဈေးလာပေးလဲ2200လက်လီဈေးလာပေးလဲ2200เนาะအခုဗာလဲမွေးကားကိုချုံမုတ်နဲ့ချက်တာဘယ်မျိုးอ่ะစပါးမိုးကချုံမုတ်နဲ့ချက်တာပဲမျိုးပါချုံမုတ်တွေဟုတ်ပါမြင့်နေအများကြီးပေါ်တယ်အေးမြင့်နေတယ်ကိုချစ်ဖို့ဟောနမဲခေါ်တာမြင့်နေလားဟုတ်လားမြင့်ငယ်မျိုးပါဗောနော်မြင့်ငယ်မျိုးကအဲ့ဒီအချုံမွေးကားရောင်းတဲ့လူဆိုရင်ဒါမြင့်ငယ်ဆိုတော့ဗာပြောဟိုမန္တလေးကျော်ပါနော်မန္တလေးကျော်ပါတယ်အဲ့ဘက်ကဆိုလို့ရှိရင်အချုံမုတ်ကိုတစ်ခါဝယ်တော့10တုပ်15တုပ်ဝယ်အဲ့မေးကြည့်တာဗောခုနပြန်ရောင်းတာလားဘာလောက်တာလဲလို့ပြီးတော့မဟုတ်ဘူးတဲ့မွေးကားတဲ့ကိုထည့်တာတဲ့အချုံမုတ်ပေါင်းများစွာသုံးခဲ့ပြီးငံတဲ့အချုံမုတ်ရှိတယ်တဲ့အချုံပေါ်နေတဲ့အချုံမုတ်ရှိတယ်တဲ့နော်အဲ့တော့ဒီဂျပန်အချုံမုတ်ကအထည့်ရတယ်နေတယ်ဒါပြီးတော့ရှင်ဘေးဥပတ်အနေနဲ့ကင်းတယ်ပြီးတော့နှလုံးသွေးတိုးစီးချိုသမားတွေတော့စားကြတဲ့အချုံမုတ်ဖြစ်တဲ့အတွက်ကြောင့်မို့တဲ့ကျွန်တော်တို့ကယောဂလည်းကင်းအောင်ကျွန်တော်တို့ကသူတို့မျိုးမှာဒါနာမည်ကြီးဆိုပဲသူတို့မွေးကားကဒီဂျပန်အချုံမုတ်နဲ့ချက်တာပေါ့နော်ဒါအရင်ကတော့သူနာမည်ကြီးပြီးသားဒါပေမဲ့သူကအချုံမုတ်တွေကိုစမ်းလာတဲ့နောက်ဆုံးမှာဒီဂျပန်အချုံမုတ်နဲ့ချက်တော့ပို့ပြီးတော့သူအဆင်ပြေတယ်ဆိုတဲ့အကြောင်းအချုံမုတ်ရောင်းတဲ့လူကsorry မွေးငါရောင်းတဲ့လူမွေးငါတစ်ပွဲကိုဘယ်စင်းနဲ့ရောင်းလို့မသိဘူးเนาะဒီအချုံမုတ်63ကျပ်သား2200သုံးတာသူ့ရဲ့စေတနာအရင်လေးစားဖို့ပေါ့เนาะအဲ့ဒါရှိတယ်ပြီးတော့ရှင်ဓာတ်ရှိကလည်း2000ပဲเนาะအာဂျင်မိုတိုကထုတ်တဲ့ဓာတ်ရှိမှုတ်ရှိမယ်နောက်ပြီးတော့မှအသားမှုတ်ဆိုလို့ရှင်တော့ဆိုတာထိုင်းရထုတ်တာရှိမယ်အာလူကြောင့်တီတာကြီးညီမလေးရှိတယ်လေ15000ကျပ်ညီမလေးအာလူကြောင့်ဆက်ပဲဟုတ်ပါအာလူကြောင့်ဆက်က15000ညီမလေးအဲ့ဒါလေးရှိရင် okay မှာဆိုပြေးတယ်เนาะ French fry ကြော်တဲ့အခါမှာအာလူလေးဒီလိုလေးထောင်လိုက်ထည့်လိုက်အောင်ပဲထည့်ပြီးတော့မှဒါထက်တဲ့ဘက်ကထားရမယ်เนาะထည့်ပြီးတော့မှဒါအပေါ်ကနေဇက်ဆိုဖိချလိုက်အောင်ပဲဖိချလိုက်လို့ရှိရင်သူကအာလူလေးအချောင်းလေးထွက်လာရင်တသားရပဲเนาะတစ်ခါလှုပ်ထားပြီးတော့လေရေခဲတက်မှာဟိုစားလေးစိတ်ပြီးတော့လေစားလေးနည်းနည်းစိတ်လိုက်စိတ်ပြီးတော့မှရေတစ်ခါခဏထားပြီးရေသေချာပြန်စေးပြီးရေခဲတက်မှာခဲထားပြီးကိုလိုချင်တဲ့အချိန်မှာထုတ်ကြော်အားလည်းရတယ်နော် fresh လှီးမယ်ဆိုလို့ရှိရင်တစ်ခါတန်းကြော်အဲ့ဒါလည်းစားလို့ကောင်းတယ်အဲ့ဒီဆက်ကလေးရှိနေမတ်တီတာကြီးအရင်အဆင်ပြေပါတယ်လို့နော်အာလူကြီးဆက်အဲ့ဒါ15000ကျပ်ထိုင်းမိတ်ဖြစ်ပါတယ်နော်အဲ့ဒါလေးရှိတော့မုတ်တီနဲ့ပတ်သက်တာလည်းရှိသေးတယ်နော်နောက်ပြီးတော့မှကျက်ဥဆုတွေလည်းရှိသေးတယ်နော်ကျက်ဥဆုတွေရှိတယ်ဂျပန်ကျက်ဥဆုတွေဂျပန်နဲ့ပတ်သက်တဲ့ဆုတွေကအဲ့တော့ခုနကလိုရှိပါရှိနေတာမီဆိုဆုရှိမယ်ပြီးလို့ရှိရင်ပြောင်းမှုဆုတွေရှိမယ်နောက်ကျက်ဥဆုတွေရှိမယ်ငါဆုတွေပတ်သက်ပါရှိသေးတယ်ဒါပါပဲနော်လက်မြအားကြီးအဲ့လက်မြတော့3မျိုးဆုရှိသေးတယ်ရွှေပြုံသီးရဲ့အာလူရဲ့ရွှေပြုံသီးရဲ့အာလူရဲ့ပြောင်းမှုရဲ့3မျိုးဆက်တာဆုလေးရှိဒါကြောက်ကိုအခြေခံတဲ့ဆုလေးဒါလည်းအရင်ကောင်းတယ်သူကအရင်အထက်မှာလေလုံးဝလောက်ထိုင်နေပညာလုံးဝမြင့်တယ်၄တော့တုံပေါ့လေးပေါ့ရှုပ်လေးအဲ့ဒါလေးကိုရင်သွေးချက်ဆိုတွေမှာထည့်လိုက်တာလေတခါတည်းသူကခင်းရုံပြောဟက်ချက်လောင်းဆိုရတာလည်းရှိတယ်ရမ်းမိုက်တယ်တော်သူတွေရဲ့တကယ်ကိုရိုးတယ်ဘာဘာညာရေလဲနားမလဲတော်သူလေးတဲ့နမမြင်တဲ့တင်တန်းဆိုလိုက်တာဟိုင်းမင်္ဂလာပါညီမလေးအဲ့ကိစ္စရှင်းအောင်ခုလက်ဆောင်နေမှာပြောထားလက်စားဆိုတော့ပြောတော့ကျုပ်တစ်ထက်အဲ့လိုတောင်းလေးဒီဆိုတာကျုပ်စွပ်ပြီးတယ်အဲ့လိုတောင်းလေးဆိုအပေါ်မှာအဲ့လိုပဲနားလည်လိုက်တာလားလို့ရတေချာပြောခဲ့တယ်အတောင်းလေးဟုတ်ကဲ့ကိတိဟိုပြောလို့ပြောတာအဲ့တိုင်းပြောတာဟောသူတို့မေးကြည့်မဟုတ်သူတို့ဝမ်းမကြားနားလည်းမြောက်ခွင့်ကြည့်နေဘူးလားဦးနိုင်သားဘာလုပ်တာလဲဦးနိုင်သားလာပြပဲလာဒီခဏလာစမ်းဦးနိုင်သားလာခဲ့လာပြပေးလေလားဟောဒီမှာပြောင်းမှုဒါ3မျိုးဆက်စုအဲ့ဒါလည်းရမ်းမိုက်တယ်နော်3မျိုးဆက်ရွှေပြုံသီးရယ်အာလူရယ်ပြောင်းမှုရယ်
ရွှေပြုံသီးက2ထုပ်အာလူးက2ထုပ်ပြောင်းမှုက4ထုပ်နော်အဲ့ဒါလေးရှစ်ထောင်ပဲနော်အဲ့ဒါလေးရှိပါတယ်နော်အဲ့ဒါလေးရှိပါတယ်အဲ့တော့ဒီချိန်မှာဆိုလို့ရှိရင်ကွေ့တီယိုထုတ်လေးကိုရှိသေးလားတဲ့မသိတာဟုတ်ကဲ့ကွေ့တီယိုကကြတော့ကြာစံနဲ့ငါးရှိတယ်စံပြားနဲ့ငါးရှိတယ်ဝတ်သားတော့မရှိတော့ဘူးအခုလောလောဆယ်ဘာကိုကြိုက်နေလဲဆိုတော့အဲ့စံပြားနဲ့ငါးလဲကြိုက်တယ်စံနဲ့ငါးလဲကြိုက်တယ်ဘာလို့ဆိုတော့အထက်မှာတော့အရေးကြီးမှအရသာမှုမွေးလေးမျိုးလေးဒါမျိုးလေးမှဒီမှာလေးတိုင်းအမလားမသိဘူးเนาะဒါမျိုးလေးဒါဆိုလို့ရှိရင်သူကကြာစံเนาะဒါဘာလောက်ဒါ6ငါတော့ငါရအဆဲတော့လား10တော့6တော့เนาะဒါ6ထောင်ဖြစ်ပါတယ်10တော့ကိုเนาะ10တော့ကို6ထောင်ဒါငါဒါဘလို့ရှိရင်ဒါကြာစံပေါ့เนาะနောက်ပြီးဒီဥစ္စာကကျတော့စံခေါက်ဆွဲအပြပြပေးမယ်เนาะဒါစံခေါက်ဆွဲအပြကွစ်ဒီယိုเนาะဒါ10တော့ဘလားအဆဲတော့ငါတော့ငါရ6ထောင်ပဲเนาะပထမ9000နဲ့ဈေးချလိုက်တာတဲ့ဆိုတော့အဲ့ဒါလေးကအဲ့ကွစ်တီကိုအရသာကအရင်တော့ပြောခဲ့ဘူးသူလိုပဲဘန်ကောက်သွားလို့ရှိရင် floating market တွေသွားလို့ရှိရင်လှေလေးတွေနဲ့လာရောင်းကြတာအိုးလေးလေသူတို့အဲ့ကွစ်တီရဲ့သူတို့အဲ့အရှိကစူးနေတဲ့အနံ့ကိုညှွေးနေတာလေအဲ့အနံ့လေးတိုင်းပဲနေကြာစံပဲဖြစ်ဖြစ်အစိုးရပြောတဲ့စံပြားပဲဖြစ်ဖြစ်အရန်စားလို့ကောင်းတယ်ပြီနော်အဲ့ဒါလေးကဒီတိုင်းလေးပဲဆိုလို့ရှိရင်ကအချိုအရသာလေးစားလို့ရတယ်လို့အဆက်ထုတ်လေးတွေသူ့မှာပါတယ်အဆက်လေးတွေစားလို့ရတယ်စမ်းထက်တဲ့ရုပ်လဲချောအတန်လဲကောင်းတဲ့ရောင်းကောင်းပါစေမောင်လေးဟုတ်ကဲ့ပါအဲ့ဒီမင်းကတော့အကြိုက်ဆုံးပဲအာယုဒီကအသက်ရှည်သေးအရာအသက်ရှည်သွားပြီအဲ့မှန်လေးကြာကျေးဇူးများတင်ပါတယ်ကိုစမ်းထက်လားမစမ်းထက်လားနော်ကျေးဇူးများတင်ပါတယ်မသိတာစာဖို့ထားလိုက်မယ်နော်ဟုတ်ကဲ့ပါနော်ဒီ live လေးပြီးလို့ရှိရင်ပြန်ကြည့်ပေးပါမယ်စောစောကပြောတဲ့မှားဝါးရဲ့ထဲမှာတော့ chocolate တစ်ခုပဲပါတယ်နော်ဦးနိုင်ရပြောဟုတ်တယ်အောင်ပြဖြစ်သွားပြီဒီည live မှာမှာတဲ့လူတွေကတော့တဲ့အစိုးရစကားမှားထားတဲ့အတိုင်းပဲပေးလိုက်ပါမယ်တဲ့နော်အရှိဆရာမကြီးပြောနေတယ်အဲ့တော့ဒီညမှာထားတဲ့ထဲမှာ chocolate စားခြင်းတဲ့လူကတော့ buy one get one free နဲ့ပေးမယ်တဲ့နောက်ရက်မှာဆိုလို့ရှိရင် buy two get one free ဖြစ်မှာနော်အဲ့တော့ဒီညတွေကယူထားလိုက်နော်မသိတာဦးနိုင် page မှာမှာရမှာလားမသိတာကြိုက်တဲ့နေရာမှာမှာလို့ရတယ်ဦးနိုင်မေဒီ page ကိုလည်းသွားရင်လည်းသွားဦးနိုင်မေဒီ page သွားတော့ဦးနိုင်အလုပ်ရှုပ်သိမရှုပ်တော့ဘူးပေါ့သူ့ရှိပဲသွားလိုက်တကယ်လို့သူ့ရှိသွားလို့မရဦးနိုင်ရှိလားရတယ်ကြိုက်တဲ့နေရာရှိလားပြဿနာမရှိဘူးနော်အရင်မှာထားတဲ့လက်စာရှိရင် highlight တာနဲ့အပေါ်မှာမသိတာတွေရဲ့ဖုန်းနံပါတ်တွေပါအကုန်ပြန်ပေါ်လာမှာလေအဲ့တော့ခက်ခဲစရာမရှိပါဘူးနော်မသိတာစမ်းမင်းဆိုမင်္ဂလာညာချမ်းလေးပါအေးလာပြီကိစ္စမတွေ့အောင်ကြာပြီစမ်းမင်းဆိုဘယ်ရနေကောင်းလားညီလေးအဲ့ဘက်မှာဆိုတော့အေးနေမှာပဲနော်ကိုတို့ရန်ကုန်မှာတော့ဘယ်တော့ခါမှစောင်းနေဆိုတာမရှိတာတော်တော်ကြာခဲ့ပါပြီနော်မအေးပါဘူးနော်နေရတာအေးဟမ်ဓာတ်ရှိသာဆိုတာပြောရတာဓာတ်ရှိမရှိတော့ဘူးဒီမှာလေးတို့နော်ဓာတ်ရှိပစ္စည်းပြတ်သွားပြီအခုနောက်ထပ်မှာမဲ့သူတွေမရှိတော့ပါဘူးအမ like ကိုအများကြီးပေးသွားကျေးဇူးများတင်ပါတယ်ဓာတ်ရှိတွေကုန်ပြီလို့နော်ဓာတ်ရှိကုန်ပြီကုန်တဲ့ဟာတွေတော်တော်များတယ်ကုန်တာတွေကမပြောမေ့နေတော့ပြောတတ်တော့အဲ့မှာကုန်တာတွေကအဲ့ဒီဆိုတင်ထားတဲ့ post မှာဆိုလို့ရှိရင်သူတို့ cross ပုံလေးမှာ cross ပြထားတယ်တော့အဲ့ဒါလေးဆိုအဲ့ဒီပစ္စည်းတွေကုန်သွားပြီနော်အချုံမို့အနေငယ်ရှိအောင်မယ်နော်နောက် coffee မုတ်တွေရှိမယ်ငွေသီးအစိမ်းမုတ်တွေအချက်မုတ်တွေရှိမယ်ယူရီးယားငွေသီးနော်ဒါမပြသေးဘူးဒါလေးရမ်းဝင်လာဟောဒါတစ်ခုပြအောင်မခဏ please အဲ့ဒီချက်ဖို့ကောင်းလို့ခဏတိုင်းတော့လေထောက်လိုက်စီပါအော်ဆက်ပါအားခဏစစ်ဖန်ဟိုထုတ်ပေးပြောဒါကအာဂျီနိုမိုတိုကနေထုတ်ခဲ့အချုံမုတ်ပလင်းလေးချစ်စရာလေးနော်ဒါလေးကဒီဘက်က8000နော်8080 gram လားဒါကြက်သားဒါကြက်သားမုတ်60 gram ဒါကြက်သားမုတ်ကလေးဆိုဂျမန်ကြက်သားမုတ်ကလေးလိုချင်တဲ့လူတွေမှာဒီဟာလေးချစ်စရာလေးအာဂျီနိုမိုတိုကထုတ်တာပဲဒါက9000ဂျမန်ကြက်သားမုတ်လိုချင်တဲ့လူသေးသေးလေးကြည့်ပါဦးချစ်စရာလေးဆိုတော့အတော့တုံးမဲ့သူတွေနော်တခုတည်းထည့်မဲ့သူမှာအယောင်လေးလည်းချစ်စရာလေးဒါအာဂျီနိုမိုတိုကနေထုတ်တာနော်ဂျမန်ကြက်သားမုတ်ကလေးလေးဒီမှာကြည့်ပါ
အဲ့ဒါလေးကဂျပန်စက်သားမုတ်ကလေးကရှာရှာပပလေးတို့တင်လာရခဲ့တာအဲ့ဒါလေးက9000နော်ပြီးတော့ဒါအာဂျီနိုမိုတိုအချုံမုတ်ကလေးကစောစောကစိုက်ကြည့်လို့ဒါစိုက်သေးလေးဒါချစ်စရာလေးဒါလေးက8000ကြီးပြတယ် live ကြည့်တယ်လူကြီးပြ smiley face နဲ့ hello မြဝေကြပါဒီတလားလုံးမှာ shop ပေးထားပါလေဆိုင်မင်းဆိုပါရှမ်းပြည်မှာတော့ရန်အေးနေတယ်ခါနေကောင်းပါနဲ့ခါနှွန်းတို့လည်းနေကောင်းကြပါဒီခါ okay ခါ okay ခါတင်ပြတယ်မှာညီမလေးအညီလေးအဲ့တော့ဒါလေးကလိုချင်တဲ့လူတွေဒီညမှားထားလို့ရရနော်ပလင်းရတဲ့ကတိတ်မရှိလို့ချစ်စရာလေးဒီပလင်းနဲ့အချုံမို့ဝယ်နေကြလူတွေဆိုလို့ရှိရင်ကိုယ့်ရဲ့ဒါ table ပေါ့နော် table ပလင်းလေးအနေနဲ့ထားလို့ရတယ်နော်အဲ့ဒါလေးကိုဒီမှာဟိုစောင့်နေတယ်ဆိုလို့ရှိရင်ဒါလေးကိုခွဲထည့်ပြီးတော့ကိုယ်စပွဲပေါ်မှာပေါ့နော်ကိုအတုပ်လေးပါတုပ်ပါညာကွိကွချစ်စရာလေးပေါ့နော်ချစ်စရာရွေကစားကြမယ်နော်အဲ့လိုမျိုးပုံစံလေးတွေဒါလေးကဈေးနှုန်းက8000ကျပ်ဖြစ်ပါတယ်ဒါအာဂျီနိုမိုတိုတစ်စိတ်နော်အာဂျီနိုမိုတိုကနေထုတ်တဲ့အချုံမို့ပလင်းတိတ်တိတ်လေးနော်အသေးဆိုင်လေးဖြစ်ပါတယ်ဒါလေး8000လို့ဆိုတော့ချက်သားမုတ်ကိုမြတ်သွားဆိုတော့ချက်သားမုတ်လေးကတော့9000ကျပ်ဖြစ်ပါတယ်ဒါလည်းအာဂျီနိုမိုတိုတစ်စိတ်လေးပဲဖြစ်ပါတယ်9000ကျပ်ဒါချက်သားမုတ်လေးနော်ဒါ9000ကျပ်ဖြစ်ပါတယ်အဲ့တော့ဒါဆိုရင်ပြီးလို့ရှိရင် live လေးကိုနားပါမယ် live လေးကိုနားပြီးတဲ့အခါမှာတော့aura မှာထားတာလေးကိုစင်းလေးပြန်ပြီးပို့ပေးပါမယ်เนาะအခြားပစ္စည်းတွေမှာထားတဲ့လူတွေကတော့နိုင်တို့ delivery free ကြားတယ်မှာဖြစ်ပါတယ် delivery free delivery ကင်းလို့တာကတော့ဆိုတာပြောတယ်8000နဲ့ auto အကေเนาะ barbecue အကေစက်လေးပဲဖြစ်ပါတယ်အဲ့ဒါလေးကတော့ delivery free နဲ့ရမှာဖြစ်ပါတယ်ကျန်တဲ့ပစ္စည်းတွေမှာဆိုတာပြောတဲ့ buy one get one free လေးတွေရှိမယ်ပြီးလို့ရှိရင်ဘာပစ္စည်းအခြားပစ္စည်း page မှာရှိတယ်ဘာပကိုလိုအပ်တဲ့ပစ္စည်းပေါ့နော်ဒါ promotion ချတဲ့ဥစ္စာတွေလိုအပ်ချင်မှလည်းလိုအပ်မှာဆိုတော့လိုအပ်တဲ့ပစ္စည်းလေးတွေကိုတော့ဝယ်ယူတဲ့ပမာဏ 5% เนาะ discount ပေးမှာဖြစ်ပါပစ္စည်းလေးတွေလက်ဆောင်ပြန်ပေးထည့်ပေးမှာဖြစ်ပါတယ်เนาะအဲ့တော့23ရက်နေ့ညမှာလည်းထပ်တွေ့ကြပါဦးမယ်ဒီနေ့ဒီကြားထဲမှာမတိုင်ခင်တဲ့အဆင်ပြေသလိုတက်လာပါဦးမယ်လို့เนาะအဲ့တော့23ရက်နေ့မတိုင်ခင်မှာတော့ဦးနိုင်မေဒီ page လေးကို like and follow လုပ်ပေးထားပါ please ပြီးလို့ရှိရင်နော်အဲ့မှာတင်ထားတဲ့နောက်ဆုံးတင်ထားတဲ့ post တွေကို like and share လုပ်ပြီးတော့မှတကယ်ချင်းတော့အောင်လည်း mention ခေါ်ပေးပါလို့အားလုံးလုပ်မယ်မလားဦးကြည့်တယ်လို့လုပ်မလားမသိဘူးလုပ်ပေးမလားလုပ်ပေးမယ်ဆို yes လို့ရေးပေးပါလုပ်ပေးမယ်ဆိုတော့23ရက်နေ့မှာဒီလူတွေအဲ့ဒီဟိုမှာ customer လေးလုပ်မယ်စီမှာပါမယ်ဆိုတဲ့လူတွေရှင် yes လို့ရေးပေးပါ yes yes နော် home page ကိုတော့မှာနော်ဆိုတော့ပြောတယ် home page ကို home page ကိုတော့မှာ home page မှာနော်like ပေးတယ်ဟုတ်တယ် like ပေးတာလည်းဒါ yes နဲ့အတူတူပဲနော်အဲ့တော့ home page ကိုတော့ရမယ်နော် home page မှာတော့ပြီးတော့ like and follow လုပ်မယ် page ကိုနော်ပြီးလို့ရှိရင်တင်ထားတဲ့ post ကို like and share လုပ်ပြီးတော့မှတကယ်ချင်းတော့ကိုတက်တွဲပေးပါကျေးဇူးများတင်ပါတယ်အဲ့တော့အားပေးနေကြတဲ့လူတယောက်ချင်းစီကိုလည်းကျေးဇူးများတင်ပါတယ်နော်အပီးအထိပြောသမျှအောင်နားထောင်ပေးတဲ့လူတွေကျေးဇူးများတင်ပါတယ်တင်တဲ့ post တိုင်းကိုcomment လေးတွေရေးတယ် real လေးတွေပို့ပေးတယ်တယောက်ချင်းစီတိုင်းလည်းကျေးဇူးများတင်ပါတယ်အဲ့တော့ December လဒီ Asian တော့ရာသီကနေစပြီးတော့မှနောက်နှစ်တွေအထိကိုနော် Asian နဲ့ entertainment တွေနော်ပြောစရာကောင်းတဲ့အတန်တွေသတင်းတွေကြားပါစေလို့နော်နှလုံးစိတ်ဝင် Asian ကြပါစေလို့ဆုတောင်းပြတာပို့တာရင်းနဲ့ live လေးကိုနားပါမယ်အဲ့တော့ဆက်စားတိုင်းအားရတဲ့ပြပါပြီးတော့ BNK နဲ့ Asian နဲ့စားသောက်များကိုရွေးချယ်စားသောက်နိုင်ပါစေ see you bye bye